အားလုံးပဲမင်္ဂလာပါ Jasmine Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်မဆန်တာရဲ့စက်တကန်ဆိုတဲ့စာအုပ်ရဲ့အဆက်ကိုဖတ်ပြမှာဖြစ်ပါတယ်ရှင်ကိုလင်းဤခေါင်းကြီးတစ်ခုလုံးထူပူအောင်ခဲပြီးလေးလေးလလံကြီးဖြစ်နေသည်ခုနတုန်းကတွေ့ခဲ့ရသောဆရာဝန်ကသူ့ခေါင်းထဲမှအုံနှောက်ကိုထုတ်ယူပြီးမိဖုတ်ထားသောကြောက်ခဲတုံးကြီးများကိုပြန်ထည့်ပေးလိုက်လေသလားဟုတွေးလိုက်မိသည်အိမ်ပြန်ရောက်လျင်အားပြော့ညှိုးနှွမ်းနေသောအဖေကို၎င်းစိုးရိမ်စိတ်ပူပင်စိတ်ကဲနေသောအမကို၎င်းသူရင်ဆိုင်ရတော့မည်ဆရာဝန်ကဘာလို့ခေါ်တွေ့သလဲဘာရီပြောလိုက်သလဲမေးကြမြန်းကြတော့မည်သူဘလို့ဖြေရမည်နီတခုတော်သေးတာကရောက်ဖကလွန်ခဲ့သည့်လထဲကမှတင်းပေါ်တက်ရင်ထွက်ခွာသွားသောကြောင့်ဖြစ်သည်သူသာရှိလျင်ပိုပြီးအခက်ကြုံရမည်ဖြစ်သည်ကိုဖခင်ကိုအထင်သေးအမြင်သေးဖြစ်လာမည်ကိုလည်းသူမခံချင်းဟော၊နွေတစဉ်သူ့ဘေးမှပြက်မောင်းသွားသောကားကိုအမှတ်မဲ့လှမ်းကြည့်လိုက်မိစဉ်ကားနောက်ခံတွင်ထိုင်နေသောနွေတစဉ်ကိုတွေ့လိုက်ရသည်။ပလက်ဖောင်းပေါ်တွင်ရှောက်နေသောသူ့ကိုတော့နွေတစဉ်ကမြင်လိုက်ဟန်မတူ။အကယ်၍မြင်စီအောင်တော့လည်းမှတ်မိချင်မှမှတ်မိမည်ဖြစ်သည်။ဂျပန်ဘာသာစကားသင်တန်းတက်စဉ်ကတံတန်းထဲအတူတက်ဖူတော့လဲနွေတစဉ်ဟူသည့်မိန်းကလေးကဘယ်သူ့ကိုမှအရေးတယူရှိခဲ့ဘူးသည်မဟုတ်ချေ။အိမ်ပြန်ရောက်တော့ကံကောင်းထောက်မစွာပင်အဖေအိပ်ပျော်နေသည်ကိုတွေ့ရသည်အမဖြစ်သူခခင်ထားကသူ့ကိုအိတ်ခံတဲ့သူလက်ကုပ်ခေါ်သွားကဘာတဲ့လဲဟုတွတ်တိုးမေးသည်သူကတော့ဘယ်ကနေဘလို့စပျော်ရမည်မသိ၍ကြောင်အာအဖြစ်နေသည်ကိုဝန်ရှိကစားမှုအစားအသောက်တွေပြက်ကနှစ်ထင်နေရင်ကြနေသောအမကိုခိတ္တမျှငေးကြည့်နေမိသည်ဘာတဲ့လဲဟဲ့ကိုလင်းရဲ့ဆရာဝန်ကဘာကိစ္စခေါ်တာလဲခခင်ထားကစိတ်မရှိသလိုထပ်မေးသည်ဒီတော့လေအမခမညာတိတ်များစိတ်ထိခိုက်သွားမလားမူးမေ့များသွားလိမ့်မလားဟုတွေးပြီးညရင်သတိမရနိုင်တော့ချေညဝေခံစားမိသူတယောက်ကိုအမြန်လိုချင်နေတော့ဒဲ့တို့ကြီးပင်ပြောချလိုက်သည်အဖေရဲ့သွေးထဲမှာအိတ်ဆိုင်မီပိုးရှိနေတယ်တဲ့ဘတ်စကားပေါ်မှာတွန်းတွန်းတက်တိုက်ဆင်းခဲ့ပြီးအောက်ရောက်တော့မှအသက်ကိုဝဝရှူရသည်တလန်းနှစ်လန်းလှမ်းယုံသာရှိသေးသည်မိုးကတဖွဲဖွဲရွာချလာတော့အိတ်ထဲမှာထီးကိုဖွင့်ကဆောင်းရသည်သူကျူရှင်ပြရမည်အိမ်ကကားဂိတ်နှင့်တော်တော်လေးဝေးတော့မိုးတက်တဲ့ရွာချလျင်တော့ရွှဲတော့မည်ဖြစ်သည်မိုးဖွဲ့ဖွဲ့တွင်ထီဆောင်ကတငိုင်းငိုင်းလျှောက်ရင်ခခင်ထားသည်အဖေကိုသတိရသည်ခခင်ထားစကားတက်ခါစကားအဖေကိုအဖေဟုမခေါ်စင်ကြီးဟုခေါ်ခဲ့သည်တမီးဖြစ်သူကစင်ကြီးစီးကျင်တယ်ဟုပြောလိုက်လျင်အဖေကပစိုးကြီးကိုလိတ်ကခေါင်းမှစွတ်ပြီးလေးဘက်ထောက်ပြီးသားဖြစ်လေသည်ကိုလင်းနှင့်ခခင်ထားကတနှစ်ကြော်ကြော်သာကြာ၍ရွဲတူလိုဖြစ်နေသည်ကြည့်လာတော့သေးပြီးညက်တော့ခခင်ထားကအငယ်နှစ်ပင်တူသွားသည်တခါတော့ကိုလင်းနှင့်ခခင်ထားတို့ဆင်လူပွဲဆင်နွှဲကြသည်ကိုလင်းကခခင်ထားကိုနှုတ်ဘူးနှင့်ထုသည်ခခင်ထားကကိုလင်း၏မျက်နှာကိုကုတ်ဆွဲသည်ထို့နောက်နှစ်ယောက်စလုံးပြိုင်တူအောင်ကိုကြရင်အဖေကျော်ဘော်ကိုလူတက်နေကြသည်နောက်ဆုံးတော့အဖေကသူတို့နှစ်ယောက်စလုံးကိုကျော်ဘော်တွင်တပြိုင်နက်ထဲတင်ရင်းလေးဘက်ထောက်ကဆင်လို့ရသည်မှာမောပြီးဟိုက်နေသည်အထီးပင်ခခင်ထားသည်အဖေအကြောင်းကိုတွေးရင်မျက်ရည်တွေလှဲ့လာသည်သူတို့နှစ်ယောက်လုံးကိုတင်ကလေးဘက်တွားသွားနေရသောအဖေကျော်ကုန်းကိုသူကထုထုပြီးဟဲ့စင်ဟဲ့စင်နှင့်អော်ခဲ့သည်အခုတော့အဖေကျော်ကုန်းတွေနံရိုးလေးတွေအပြိုင်သာပေါ်နေလိုက်သည်မှာတစ်ချောင်းနှစ်ချောင်းပင်ရေတက်၍ရလီသည်အမေဆုံးသွားတော့အဖေအသက်က40တောင်မပြည့်သေးဘူးငါကအဲ့ဒီတုန်းကနှစ်တန်းမှာကိုလင်းကတတန်းယောက်ျားတယောက်အနေနဲ့နောက်အိမ်တော်ပြုမည်ဆိုရင်ပြုနိုင်တော့တော့လေအဖေကလုံးဝမစင်စားခဲ့ပေသူတို့မောင်နှမကိုစောက်ရှောက်ရင်ညီမဝန်ကွဲတော်ဆက်သူဒေါ်လေးကျင့်ကိုခေါ်ထားပြီးသူကတော့ကုံကားကြီးများကိုမောင်းလေသည်နေစွန်နေပြားအထီမောင်းရသည်မို့အသွာအပြန်တလကိုသတင်းကြတော့လေပတ်စံကြတော့မြများရလေသည်တခါကြတော့အဖေဘာမှနားမလဲပဲနဲ့ပေါပေါချက်ချောင်ရွေဝဲလာတော့ကြောက်ကအောင်သွားသည်ထို့ကြောင့်ယခုနေသောတိုက်ခန်းကလေးနှင့်ကကကားလီတစီဝဲနိုင်ခဲ့သည်အဖေသည်သူတဦးဒီပင်ပန်းကြီးစွာအလုလုရင်းခခင်ထားတို့မောင်နှမနှစ်ဦးအားကြွေးလဲကြွေးဆင်လဲဆင်ပညာကိုလည်းဘွဲရသည့်အထီးတင်ပေးခဲ့လေသည်အဖေဟာသမီးတို့ရဲ့ဘဝကိုတကယ့်ကိုလုံခြုံပြီးနှွေးထွေးစေခဲ့တာပါအုပ်ပြီးမဲနေသောကောင်းကင်ကိုမျှော်ကြည့်ရင်ခခင်ထားကတွေးသည်မိုးကြီးတဲတဲရွာတော့မည်မိုးတမိုးငွေနှင့်မို့တိုက်ခတ်တော်လေကလည်းလက်ဆက်အေးမြနေသည်ငငယ်တုန်းကလိုခြေကုံတုတ်ကပြေးလျင်တော့မိုးမရွာမီကျူရှင်အိမ်ရောက်နိုင်မည်ဖြစ်သည်သို့တော့သူကငငယ်လေးမဟုတ်တော့ထို့ပြင်ယခုအချိန်မှာတုတ်တုတ်ကလေးပင်မလျှောက်ချင်းဆူမှသာဆူရွှဲမှသာရွှဲရောမိုးရွာထဲတွင်အေးအေးသက်သာလျှောက်ရင်းအဖေအကြောင်းကိုတစိမ့်စိမ့်တွေးချင်သည်
အဖေကသူ့အသက်50ပြည့်ခန့်နီးမှာအနားယူခဲ့သည်အနားယူသည်ဟုဆိုသည်မှာကုန်တင်ကားကြီးတွေမမောင်းတော့တာဟုသာဆိုလိုရင်းဖြစ်သည်အစောပိုင်းကတော့ဈေးချစ်ချောင်နဲ့ရထားသောကကအငားရင်လေးကိုကိုယ်တိုင်မောင်းနေသေးသည်3နှစ်ကျော်ကျော်လောက်မောင်းပြီးသောအခါတွင်ကအဖေကျမရေကတဖြည်းဖြည်းနှင့်ရိုင်နေလာသည်ချောင်းတဟုတ်ဟုတ်ဆိုကညနေပိုင်းရောက်လျင်အဖျားတက်လာတတ်သည်အဖေကတဟဲဟဲရေရင်ငါကပင်မန်းနေမှာနေလို့ကောင်းတဲ့ကောင်ထင်ပါရဲ့ကွာဟုပြောသေးသည်အဖေကို TV ဘိုးစစ်ကြည့်ပြီးပိုးတွေ့နေတော့ TV ဆေးတွေတောက်ရသည်အတန်ငယ်နေကောင်းပြီးဟုတ်တယ်လို့ရှိနေရာအဖေကပြင်းသည်ဟုဆိုပြီးကကပြန်မောင်းပြန်သည်တလကြော်ကြော်လောက်မောင်းပြီးတော့ပြန်၍ဖျားပြန်သည်ဒီတခါတော့ငှက်ဖျားပိုးတွေ့၍ငှက်ဖျားဆေးတွေတောက်ရပြန်သည်ဆေးတွေကပြင်းတော့လူကပြော့နေသည်ရက်ရှည်ဖျားနေတော့အဖျားကတော့ပျောက်သွားသည်အဖေကနေစုံနေဖျားတွေသွားခဲ့ရတော့ငှက်ဖျားဖို့ရှိလိမ့်မယ်ဆိုတာကိုကျွန်တော်တို့တွေငကိုကလေးကတွေးမိဖို့ကောင်းတယ်ဟုခေခင်ထားဤခင်ပွန်းကပြောသည်အဖေအားပြန်ပြည့်စေရန်ကြက်ပေါင်းတို့ငှက်တိုက်တို့ဝယ်ပေးသည်အားပြန်ပြည့်ဖို့ပဲအရေးကြီးတာမြင်များစားပါအဖေရဲ့ဟုအားပေးသည်သူတိမသွားတာတော်သေးတယ်အဖေကိုတယူတသေးတလီတစားခေခင်မင်းမင်းရှိလာတော့သူဤခင်ပွန်းတဲ့ကိုအဖေအကြောင်းအမှန်အတိပေးတဲ့မပေးတဲ့ခေခင်ထားစဉ်းစား၍မရသေးပေတနေ့ကလာတော့စာထဲတွင်ပင်သူကအဖေနေကောင်းရဲ့လားအားရှိတဲ့အစာတွေဂယုတစိုက်ကျွေးပါဟုသတိတရရေးထားသေးလေသည်ခေခင်ထားဤခင်ပွန်းသည်ထွက်သွားပြီးတလခန့်အကြာတွင်အဖေအပြင်းပြားပြန်သည်ဒီတခါတော့ဆရာဝန်ကလည်းသင်္ဃာမကင်းဖြစ်လာဟန်တူသည်သွေးဖောက်ပြီးစစ်ပြန်သည် TV ရောငှက်ဖျားရောစုံပြီးနောက်ဒီတခါတွေ့ရပြန်တာကတော့ HIV ပိုးတယ်လေဘလို့လောက်ကြမလဲဟင်မင်းညကတော့မောင်နှမနှစ်ယောက်ခေါင်းချင်းဆိုင်ကမျက်ရည်ကျရသည်အဖေကိုတော့လုံးဝအပြစ်မတင်ရက်အဖေသည်သူတို့မောင်နှမနှစ်ဦးအတွက်ခက်ခဲကြမ်းတမ်းလှသောဘဝထဲသို့ပင်ပင်ပန်းပန်းတိုးဝင်လျှောက်လှမ်းခဲ့သူဖြစ်သည်ကုံကားကြီးတွေကို73နှစ်ခန့်အသွာအပြန်မောင်းနေရသောသူသည်တခါတည်းရန်တော့လေအပြောအပါကိစ္စလေးတွေရှိကောင်းရှိမည်ဖြစ်သည်သွေးသားကိစ္စကြောင့်ဖြစ်စေဆေးဝါးမူရစ်ဆေးကိစ္စကြောင့်ဖြစ်စေဆေးကန်းကိစ္စကြောင့်ဖြစ်စေလွန်ခဲ့သော၁၀နှစ်ခန့်ကတခါသုံးအပ်တွေကိုတွတ်တွင်ကြကြအသုံးမပြုသေးဟုထင်သည်မြည်သည့်အကြောင်းကြောင့်ဖြစ်ဖြစ်ရလာသောယောဂပိုးအတွက်အဖေကိုလုံးဝအပြစ်မတင်ရက်အဖေကိုအသိပေးမလားမပေးပါနဲ့ဟာဟုတ်တယ်အဖေမသိတာပဲကောင်းပါတယ်နော်မမသူ့ယောဂအကြောင်းသူသိလျင်အဖေမြည်မျှတုန်လှုပ်သွားမည်နည်းဟုသူမတွေးရက်မြည်မျှစိတ်တက်ကြသွားမည်နည်းလဲစဉ်းစား၍ပင်မကြည့်ချင်းထို့ပြင်အဆိုးဆုံးကတော့အဖေရှက်နေလိမ့်မည်ကိုသားသမီးတွေကိုကိုပြန်ရှက်ကမနေတက်မထိုင်တက်ဖြစ်နေလိမ့်မည်ထို့သို့သောစိတ်ဝေဒနာကိုအဖေအားမခံစားစေချင်ဆရာဝန်ကတော့တိတ်တော်တာပဲအသေးအချာကိုရှင်းပြရှာတာအသေးရောင်အတော်ဝါတို့ TV တို့အုံနောက်အမြေရောင်တို့လောက်တောင်းမကူးတက်ပါဘူးတဲ့အခုအဖေကလည်းဖြားပြီးပိန်တာပဲရှိသေးတော့ AIDS လက္ခဏာတွေလည်းမပေါ်သေးပါဘူးတဲ့ဖရားဖရား AIDSခခင်ထားသည်သူဤလဲမြူနေရကိုလက်နှစ်ဖက်နှင့်ဖိထားရသည်တဒုံတုံခုန်နေသောနှလုံးသားကလဲမြူအဝသို့ဆောက်၍ဆောက်၍တက်လာနေသည်အကယ်၍လက်နှစ်သာဖိမထားလျင်ထိုနှလုံးသားကြီးကပါဇက်ထဲမှနေပြီးခုန်၍များထွက်သွားလိမ့်မလားဟုထင်နေမိသည်ပတ်ဝန်းကျင်ကတော့အဖေကိုငှက်ဖျားလို့ပဲတိထားကြတာဒီအတိုင်းပဲဆက်တင်ပါစေဘောဟာနော်မမဒီထက်ဆိုလိုက်ရင်ရောအဲ့ဒီတော့လေအရင်ကအရက်တောက်ခဲ့တဲ့ဒဏ်ကြောင့်အသေးလေးမကောင်းမှုပေါ့ဟာအဖေကိုစေးုံတင်ရမှာလားဟင်းအင်းစေးုံတင်ဝေဘာကြီးရောက်သွားမှာအိမ်မှာပဲကုမယ်ငါအဖေကိုငါပဲပြုစုမယ်ကိုလင်းကခက်ပြက်ပြက်ပြောသည်မှုံကြီးမှိုင်းဝေနေသောမျက်လုံးအစုံထဲတွင်ဖခင်အပေါ်တွင်ထားရှိသောမြတ်တာတရားနှင့်အကျဉ်းသာတရားတို့ကပြက်ပြက်လေးလင်းနေသည်နေရလေငါလည်းပြုစုမှာပေါ့ဟဲ့နေကိုနင်းပြန်ကြည့်အောင်ကိုဝန်ကြီးနဲ့အတော်လို့ကူးသွားရင်ဒါမျိုးကတော်ရုံနဲ့မကူးပါဘူးဟဲငါလည်းသိပါတယ်ကိုလင်းကသူ့အမအားခက်ညှိုးလေးရေပြသည်ဆရာဝန်ကတော့အသေးအချာမှားလိုက်တယ်ငါတို့နှစ်ယောက်လုံးကိုသွေးစစ်ကြည့်ပါတဲ့အတူနေအတူစားရုံနဲ့မကူးဘူးဆိုပေမဲ့ဒီပြင်ကူးနိုင်တဲ့နည်းတွေရှိနေသေးတယ်တဲ့ဥပမာအဖေလက်ကိုဓာရှာတယ်အဲ့ဒီဓာနဲ့ငါလက်ကိုလက်ဆက်ပြီးရှာတယ်အဖေမှာအကြောင်းတစ်ခုခုကြောင့်အနာတရဖြစ်ပြီးသွေးထွက်မယ်ငါကဆေးထည့်ပေးမယ်အဲ့ဒီအချိန်မှာငါလက်မှာလည်းအနာတခုခုရှိနေရင်နောက်ပြီးအဖေလက်ကိုအဆူမယ်အဲ့ဒီအကငါလက်ကိုလက်ဆက်ပြီးဆူမယ်တော်ပါတော့ကိုလင်းရဲ့ခခင်ထားသည်သူဤလက်ပင်ကိုသူဖိထားရပြန်လေသည်
ကိုလင်းသည်အဖေနှင့်အခန်းတစ်ခန်းထဲတွင်ဟိုဘက်ကတင်ဒီဘက်ကတင်အိတ်သူဖြစ်သည်အဖေအဝေးပြေးကမမောင်းတော့သည့်၅နှစ်လုံးလုံးတွင်အဖေနှင့်လက်ပွန်တတိနေခဲ့သူဖြစ်လေသည်နင်အဲ့ဒီလိုဖြစ်ဘူးလားဟင်ကိုလင်းမဖြစ်ဘူးပါဘူးနော်ကောင်းကောင်းတော့မမှတ်မိပါဘူးဟာဒါပေမဲ့မနှစ်တုန်းကအဖေရောငါရောပဇင်းခံကြတယ်နော်အဲ့ဒီတုန်းကအဖေကိုဆန်ချတဲ့တင်တုံးသားနဲ့ငါ့ကိုဆန်ချတဲ့တင်တုံးသားအတူတူပဲလားဖေယားခခင်သာမျက်လုံးပြူးသွားသည်အဲ့ဒီတုန်းကအဖေခေါင်းတွင်ရောကိုလင်းဤခေါင်းတွင်ပါတင်တုံးသားရှပြီးသွေးထွက်သွားခဲ့ကြသည်ဖေယားဖေယားတချောင်းတည်းသာဆိုလျင်မဟုတ်ဘူးကိုလင်းရဲ့ပိတ်ခရာရှစ်ပါးမှာတင်တုံးသားလည်းပါတယ်လीအဖေကိုလည်းအဖေသားနဲ့နစ်ကိုလည်းနစ်သားနဲ့ရိုက်တာပါนี่โอสัญชะขันนี่ไอ้ดิดาอติกูงาอยู่ไปไล่ตาเว้ยพะยาพะยากั่นก้องลุต่อตีดาบ่ฮะโกลิ้งกะตับเปลี่ยนพั่วพั่วฉะดีคิกคินท้าโองี้จี้หนีดีตูบาต้วยหนีตะนี้ดอมะติคิกคินท้าก็รอโถตินดงดาโกโถนี่กะมีดูหญะสะละอะต้องมะปิ่แค่บาซีเนหูสุตองหนีมีทีฮอโมรี่เต้ลาบีคัดเจเจยัวหนีดอมูซะโมบ้องหญะกะใส่ปีเต้ลาดีခခင်သားသည်စာအုပ်တွေထည့်ထားသောတရီအိတ်ကိုရင်ခွင်တွင်ပွေပြီးထီးကိုငိုက်ချလိုက်သည်တွတ်တွတ်လေးရှောင်းနေရင်ဒီယောဂဘိုးဟာခန္ဓာကိုယ်ရဲ့အပြင်မှာဘလောက်ကြာကြာအသက်ရှင်နိုင်မလဲမသိဘူးဟုစဉ်းစားနေမိသည်တခါကတော့24နာရီရှင်သန်နေနိုင်သည်ဟုဖတ်ဘူးသည်သို့သောစိတ်ထဲကမှမှတ်သက်သာတော့မရှိလားတချို့ကလည်းသွေးချောက်လျင်တည်သည်ဟုပြောပြန်သည်မြည်တို့ပင်ဆိုစေထိုယောဂရှိသူအသုံးပြုထားသောဆေးထုတ်အပ်တို့ခွဲစိတ်ကရိယာတို့ကိုကရေနွေးပွက်ပွက်စုတွင်တဏှာရီလောက်ပြုတ်ရမည်ဟုကြားဘူးသည်ဖုံးကြီးเจ้าကတင်ထုံးဓာရီကိုလည်းအသုံးမပြုမီဘယ်သူမှရေနွေးပွက်ပွက်စုတွင်တဏှာရီလောက်ပြုတ်လိမ့်မည်မဟုတ်ချေငါနဲ့ကိုလင်းမှလည်းအကြောင်းကြောင်းကြောင့်ယောဂပူရှိနေနိုင်တယ်ဟုတွေးမိသည်ခေါင်းထဲမှရောရင်ထဲမှပါမကြည့်မလင်ပဲမှုံကြီးမိုင်းနေသည်ဆရာမသူ့ဘေးသို့ကားတစီကညင်သာစွာထိုးဆိုင်လာပြီးနောက်ခံတကားပွင့်လာသည်ကားရှိခန်းတွင်သူဤတပည့်ကျော်ဖိုးတကြံကိုတွေ့ရပြီးနောက်ခန်းတွင်သူမိခင်နှင့်တမီးအငယ်မလေးတို့ထိုင်နေသည်ကျွန်တော်တို့အိမ်ကအတော်ဝေးသေးတယ်ဆရာမရဲ့ဆရာမရွှဲသွားလိမ့်မယ်ခခင်သားကကားထဲသို့ခက်မြမြန်ဝင်ထိုင်လိုက်သည်အချိန်မီယုံလေးပင်ဖြစ်သည်သူကားထဲသို့ရောက်ပြီးသည့်နှင့်မိုးရွေတွေကတဝောဝောရွာချတော့သည်အမလေးကံကောင်းပြီလို့ဆရာမကံကောင်းပြီမဲ့ဖိုးတကြံကံမကောင်းတော့ဘူးသူကတလန်းလုံးဆူတောင်းလာတာဒီနေ့ဆရာမမလာပါစေနဲ့တဲ့ဟောမိမိကလည်းမဟုတ်ပါဘူးဖိုးတချံကသူ့အမိဤစကားကိုရှက်ကိုရှက်ကန်နဲ့ညင်းသည်ထို့နောက်ဆရာမကြက်ခိုင်တဲ့ဈေးကွက်အမျိုးမျိုးအကြောင်းကသိရောတာပဲတာညတကောင်ထိကြက်တာတဝက်ပဲရသည်လို့ပါအဟီးဟုဆက်ပြောသည်ခခင်သားဤဘေးတွင်ထိုင်နေသောအငယ်မလေးကတော့သူ့အကိုကိုနောက်မှနေပြီးမင်းငော့ကလက်ကလေးခါပြသည်ဖြီးနေတာပါတကယ်မကြက်ပါဘူးဟုဆိုလိုချင်းဖြစ်သည်ဖိုးတချံတို့တဝိုင်းလုံးယောက်ျားလေးများကြီးဖြစ်ပြီးငါးယောက်စလုံးလဲစာကြက်ပြင်းကြသည်သူတို့ဝိုင်းကခခင်ထားစိတ်အညစ်ရဆုံးဝိုင်းဖြစ်သည်စာကိုတော့တကယ်ကိုမကြက်တာမမရေနှစ်သေးမွေးဆွဲလဲရဲနေတာပဲထိုင်ထားလောက်ခိုင်းလဲဟားနေတာပဲရိုက်ပြန်တော့လဲသူတို့ကတော့အပြော့ပဲတဝိုင်းလုံးကိုစာကြက်ပြင်းကြတာအံ့ရောဖိုးတချံကသူ့ဆရာမကိုလှဲ့မကြည့်ပဲဖြီးဆက်ဆက်နဲ့ငြိမ်နေသည်ဖိုးတချံကိုအားမလို့အားမရလှမ်းကြည့်ရင်ခခင်သားသည်စာမြမာကိုစိုးရိမ်လွန်ကြိုးစားလွန်သောကိုလင်းစီသို့ဆက်ရောက်သွားပြန်သည်အဖေကပြပင်ပန်းပန်းအလုလုံနေရပြီးထိုမှရသောငွေနှင့်ပညာရှာနေရသည်ဟုသောအတိကသူတို့မောင်နှမနှစ်ဦးလုံးကိုထာဝစဉ်တွန်းအားပေးနေခဲ့လေသည်ထို့နောက်တဆက်တည်းအဖေကိုတတိယပြန်သည်ဒီအချိန်ဆိုရင်အဖေအိယာကနိုးတော့မယ်ကိုလင်းကမျက်နှာတစ်ပင်းနေပြီးထင်တယ်မနက်တုန်းကကမန်းကရန်းနဲ့မို့စက်တာလေးပဲပြုတ်ခဲ့ရတယ်။အဖေခောက်ဆွဲစားချင်ရင်တော့ကြက်ပြုတ်ရည်လေးတည်းထည့်လိုက်ုံပဲ။ဒါပေမဲ့အဖေကဘာစားချင်လို့စားချင်မှန်းကမသိ။ခခင်သားသည်ခက်ငန်ငိုင်လေးတွေးနေမိစဉ်ဖိုးတကြံဤအမေဒေါ်တတင်ကြီးကခက်တူတူမေးသည်။ဆရာမကတာဥလား။မိမိကိုမိမိမသိတာသေးဟုထင်တော့လဲကြည်တတ်သူများကတော့သိနေပေသည်။ခခင်သားသည်ရှက်ပြုံလေးမသိမသာပြုံးရင်ခက်ရွတ်ရွတ်လေးဖြစ်သွားသည်။ဟုတ်ကဲ့တိတ်ပြော်မှာပဲနော်ဟုတ်ကဲ့ခေါင်းသာနှိပ်လိုက်ရတော့လေဒီရက်ပိုင်းမှာပြော်တယ်ဆိုတာဘာမှန်းမင်မသိလိုက်နိုင်အောင်ဖြစ်နေသည်ဟုတော့သူတို့ကသိမည်မဟုတ်ချေအဖေသာနေကောင်းလျင်တော့တကယ်ကိုပျော်ရွှင်ကြည်နူးဝယ်နေရက်များပင်ဖြစ်ပြီးလိမ့်မည်ခခင်သားကိုဝင်ရှိပြီဆိုတော့ငါ့ကိုဆင်လောက်ခိုင်းပြီးစီးအောင်မဲ့တတော်လီတကောင်လာအောင်မဲ့ပေါ့လေဟုကြည်နူးစွာပြောရင်းပြောခဲ့တော့အဖေသည်
ူမြည်ဤမျက်နှာလေးကိုပင်မြင်ခွင့်ကြုံချင်းမှကြုံနိုင်တော့မည်ဖြစ်သည်။ဆီယမရေဆီယမအငယ်မလေးကခေခင်ထားဤလက်ကိုလှုပ်ယွင်း၍ခေါ်သည်။သူမျက်နှာလေးကရွှင်ပြီးပြုံးနေသည်။မျက်လုံးလေးများကတစ်ဖြတ်ဖြတ်တောက်ပနေသည်။မိမိဘိုက်ထဲမှလဲလေဟီဟီဟဲ့ကောင်မလေးသူအမေကရှက်စနိုးလှမ်းတားတော့လဲမရ။အငယ်မလေးကခခင်ထားဤအနာသို့တိုးကပ်ကဇွတ်တို၍ပြောချရင်တခိခိရဲနေလေသည်မိမိဘိုက်ထဲမှလဲလေတမီးဖို့မမောင်လေးရှိနေတယ်သိလားကိုရေအေးသည်ညှို့မှုဥအောင်ထွန်းမြင့်ဤဌာနမှဌာနွယ်ဆရေးကြီးဖြစ်သည်အချို့ကသူ့ကိုနာမည်နှစ်လိုက်အောင်အေးသည်ဟုပြောကြသည်အချို့ကတော့ပေါင်ရတင်ရကြက်သည်ဟုပြောကြသည်ဘသူတွေဘာပြောပြောဥအောင်ထွန်းမြင့်ကတော့သူဤရုံအုပ်ကြီးကိုလက်မလွတ်နိုင်ချေအလုတ်ကိုတော့တကယ်နိုင်တဲ့သူဟုလည်းချီးကျူးတတ်သေးသည်ကိုရေအေးဤမိခင်ကတော့သူဤသားတော်မောင်ကိုရေအေးဆိုတဲ့ကောင်ကသူ့ပါဇက်ထဲလက်ညှိုးထည့်ရင်တော့ကြိုက်မှာမဟုတ်ဘူးမကြိုက်တတ်လို့တော့ဟုတ်မယ်မထင်ပါဘူးဟဲ့ကြိုက်ရမှာပြင်းလို့နေမှာပါဟုပြောဖူးလေသည်စိန်ရွှေမြသည်အနှီးရေအေးကိုရေအေးဤချစ်လှစွာသောဇနီးဖြစ်လေသည်ကိုရေအေးကိုပြင်းသည်ဟုပြောလျင်တဝက်မှန်၍တဝက်ကတော့မှားမည်ဖြစ်သည်အဘဲကြောင့်ဆိုတော့သူကသူ့အလုံးမဟုတ်ဟုယူဆလျင်တော့၎င်းသူမလုတ်ချင်လျင်တော့၎င်းလုံးဝမလုတ်ပဲနေစိတ်သူဖြစ်သည်သို့သောသူဤရုံးလုပ်ငန်းနှင့်သက်ဆိုင်သောစည်ရင်းစရာနှင့်စီကံကိုကြတော့အထူးနိုင်နင်းစွာစိတ်ဝင်စားစွာပြုလုပ်တတ်သူဖြစ်လေသည်ယခုလည်းကြည့်မိချောင်းမလင်းပဲဖြစ်နေသည်ကိုသူကသူ့အလုံးမဟုတ်ဟုယူဆဟန်တူသည်မိမကခုံပေါ်တက်ပြီးလှည့်နေချိန်တွင်သူကအေးအေးဆေးဆေးစိတ်လိပ်ဖွာနေလေသည်ဟာအမဘာလုပ်နေတာလဲလိတ်ကြတော့မှာပဲဖဲဖဲအိမ်ပေါ်သို့လှမ်းတက်လာတော့ရောက်ဖတော့ကြံတိုင်းအောင်ကသူ့အမနာပြေးကတ်သွားသည်သူ့အမကိုခုံပေါ်မှဆွဲချကသူကခုံပေါ်တက်ပြီးလှဲ့ပီးသည်ခဏနေတော့မိချောင်းကတဖြက်ဖြက်နှင့်မျက်တောင်ခတ်လာကဖြက်ကနေလင်းသွားလေသည်ဟဲ့နေအခုဟန်ကြနေပြီဆိုရက်တောင်တစ်ချောင်းကိုဆွဲကရက်ခတ်ရင်စိန်ရွှေများကကျန်းပေါ်တွင်ထိုင်ချသည်နိုးဆိုးချင်၍တဟင်းဟင်းလုံနေသောအငယ်ကောင်ကိုတော့မတိမသာတွန်းထုတ်လိုက်သည်တော်တော့နေ့ကိုနှုတ်ဖြတ်တော့မယ်ဟုပြောလိုက်တော့အငယ်ကောင်ကခြေထောက်ချင်းပုတ်ကငိုမြည်ဟန်ပြင်းသည်ဟန်ကြလို့တော့မဟုတ်သေးပါဘူးအမယာဒါပေမဲ့အများကြီးအသက်ရှူချောင်သွားတာပေါ့နေ့အလုတ်ကဘာတဲ့လဲဟဲ့စတိုကီပါတဲ့ကိုတော်ဆောက်လို့များခေါ်ရမလားမသိပါဘူးဘာလဲနေကညမအိပ်ပဲဆောက်ပေးနေရတာလားစိန်ရွှေမြကပြူတူပြဲတဲ့မီးသည်မောင်ကလေးတယောက်တည်းဖြစ်သည့်အပြင်အငယ်ဆုံးလည်းဖြစ်တော့သူကကြံတိုင်းအောင်ကိုအတော်ချစ်သည်တက်တက်တတာချက်ချောင်းလဲလဲရှိစေချင်သည်မဟုတ်ပါဘူးအမယဆိုင်အတွက်ခိုးရောင်ထဲမှာတင်းထားရပစ္စည်းတွေကအများကြီးလေပစ္စည်းဆုံးအမဲဆုံးရှိတယ်အဲ့ဒါကိုစည်ရင်းအင်းနဲ့အတိအချာမှတ်ရတာအထုပ်အသွင်လက်ကျန်စည်ရင်းပေါ့ပစ္စည်းနဲ့စည်ရင်းကိုက်အောင်တော့အမြဲတည်ထားနေရတယ်လေတော်သေးတာပေါ့ဟဲ့ငါကနေညဆောက်တရံဝံများလုံနေရလားလို့ညကြတော့စောက်တဲ့သူသက်သက်ရှိပါတယ်အမယအစင်ပြေသွားတာကကိုရောင်ဘေးကတန်းလျားလေးမှာကျွန်တော်တို့ကိုနေခွင့်ပေးတာပဲသူတို့ကံကောင်းသွားဖို့ကိုပြန်ပြီးတွေးမိတိုင်းကြံတိုင်းအောင်သည်ဖေးမခဲ့သောကံတရားကိုသာမကတထေးကတော်လှလှကလေးကိုပါကျေးဇူးတင်၍မဆုံးနိုင်အောင်ရှိသည်တထေးကတော်လေးကသူတို့၏အကြောင်းကိုအစမှအဆုံးတည်ငြိမ်သောမျက်နှာလေးနှင့်နားထောင်သည်ထို့နောက်တယ်လီဖုန်းလေးတစ်ချက်ကောက်လှည့်လိုက်သည်ကြံတိုင်းအောင်လည်းချက်ချင်းအလုပ်ရသွားလေသည်အတိုင်းထက်အလွန်အဆင်ပြေသွားသည်ကနေစရာနေရာကလေးကိုပါစီစဉ်ပေးခဲ့ခြင်းဖြစ်သည်တစ်ကြံဝါကြံနှင့်ခက်ကြကြံစောက်ထားသောတန်လျားလေးပင်ဖြစ်တော်လဲသူတို့နှစ်ဦးအတွက်တော့တကယ်ကိုနိဗ္ဗာန်ပုံပင်နေပါအောင်နေကငါစီမလာစဖူးအလာထူလိုက်တာဘာကိစ္စရှိလို့လဲစိန်ရွှေမြကသူ့မောင်ကိုဘာလေးများကြွေးစရာရှိလဲဟုစဉ်းစားသည်ခုနတုန်းကပင်တအိမ်လုံးခလေးလေးယောက်ပါမကြံစားတောက်ပြီးအိုးရီခွတ်တွေပင်မှောက်ထားပြီးပြီမို့ဘာဆိုဘာမှမကြံတော့ချေ။အော်ကော်ဖီမြက်လေးနှစ်ထုပ်တော့ရှိနေသည်။ဟဲ့နင်ကော်ဖီတောက်မလား။မတောက်တော့ပါဘူးအမယာ။ဟိုဟာမေးချင်လို့။ဘာလဲဟဲ့။ကြံတိုင်းအောင်ကရဲသည်။တဟင်းဟင်းနဲ့ခြေထောက်ချင်းပုတ်ကဤနေသောအငယ်ကောင်ကိုလှမ်းဆွဲကပေါင်ပေါ်တင်သည်။မကြည်မလင်ဖြစ်နေသောအငယ်ကောင်ကပေါင်ပေါ်တွင်မနေ။အတင်းလျှောပြီးပြန်ဆင်းသည်။မေနုနုပါနုနုလေမဆိုးရတော့ဘူးပြောထားတယ်မဟုတ်လားတိုက်လိုက်စမ်းပါအမယာတနာပါတယ်ကြံတိုင်းအောင်ကအငယ်ကောင်ကိုသူ့အမိနာတွန်းပို့ပေးလိုက်သည်စိန်ရွှေမြကခက်ကြံကြံလှမ်းဆွဲပြီးရင်ခွင်ထဲထည့်လိုက်သည်နို့လှန်မတိုက်မီတင်မောက်ကိုတစ်ချက်ရိုက်လိုက်တော့လေအငယ်ကောင်ကမငိုချေသူ့လိုချင်တာရတော့မည်မို့
သွားလီနှချောင်းပေါ်အောင်တဟင်းဟင်းနဲ့ရဲနေသည်ဟဲ့ဘာမီးမှလဲဟိုဟာပါခလီးမွေးလာရင်ခလီးမှလေမပါအောင်လို့ဘာစေးတောက်ရလဲလို့ပါလေပါလာတဲ့ခလီးတွေဆိုရင်လေထိုးတက်တယ်ဆိုတအားငိုတက်တယ်ဆိုအမလီဟဲ့ခလီးအဖေကြီးရဲ့စိန်ရွှေမြားကသဘောကျစွာရဲမောရင်သူဤလင်တော်မောင်ကိုရီအေးကိုမျက်ဆောင်ခဲလိုက်မိသည်ကိုရီအေးဟူသည်သူ့ယောက်ျားသည်မမွေးသေးသောခလီးကိုမဆိုထားနှင့်ငွေပြည်သားခလီးများအတွက်ပင်တခါမျှပူပူပေပေမရှိခဲ့ဘူးချေငါတောက်တာကတော့ကံမဇလီနှင်စေးဆိုတာပဲဒါပေမဲ့အဲ့ဒါကလာရင်မှတောက်ရတာနှစ်မိမကဘယ်နှလားရှိနေလို့လဲအဟီးသုံးလဟဲ့ဒီလိုဆိုနှစ်မိမနဲ့ငါနဲ့တစ်ချိန်တည်းများမွေးနေမလားပဲအော်အမမလည်းခလီးရှိနေလားကြံတိုင်းအောင်ကအံ့ဩသလိုမေးသည်သူ့အမကို तू ကကိုဝန်ရှိနေမှန်းပင်မသိချေမသိသည်ကလည်းသူ့အပြစ်တော်မဟုတ်ချေစိန်ရွှေမြကပထမတသားကလေးကဘိုက်ကျော်တွေတအားပြက်ခဲ့သည်ဒီတော့လည်းသူ့ဘိုက်ကလျှော့ကျနေသောဘောင်းမီတရေချိုးများလိုပြန်ပြီးတတင်းရင်ရင်ချက်ချက်ရဲရဲမဖြစ်တော့ပေလီလာဘိုက်လောက်တော့အမဲပူနေရကိုဝန်ရှိ၍ရှိနေမှန်းပင်မသိတာအောင်ဖြစ်နေလေသည်နွေးနွေးကတော့အော်လိုက်အန်လိုက်မူးလိုက်ဝေလိုက်နဲ့ဘာမှမစားချင်ဘူးစီဆိုရင်လည်းအနံ့အောင်မခံနိုင်ဘူးအမရောထမင်းစားနိုင်လားအဲ့ဒါဘိုက်ကြီးနာထတာဟဲ့ငါကတော့ကိုကိုကိုမဝင်ဝင်အောင်ကြံဖန်ကြွေးရတာပဲ၃လကျော်၄လထဲရောက်တော့ကောင်းသွားမှာပါအဲ့ဒီကြတော့ထမင်းစားလို့ကောင်းလိုက်တာမှထောင်းသိပ်တယ်လို့ပဲနွေးနွေးကတာဥမို့လားမသိပါဘူးနှုံးခွေနေတာပဲအားလည်းပြော့လှပြီဒါကတော့မိမရဲလို့ဖြစ်လာရင်မလွဲတာမရှောင်တာခံရမယ့်ဒုက္ခပဲယူရမယ့်သူရှိတဲ့လူကြတော့လေချွဲလို့ကောင်းတာဗောဟဲ့ငါတို့များကြတော့လေထုတာပြေးတာကြနေပါပြီတစ်ဖက်အိမ်မှာငှားလာသောဂျာနယ်တစ်စောင်းကိုအစမှအစုံအလွတ်ရအောင်ဖတ်နေသောကိုရီအေးအားမဆောင်တစ်စောင်းကြည့်ရင်စိန်ရွှေမြကခက်ငုံငော့ပြောသည်ဥွှွင်နေသောကြံတိုင်းအောင်ကတော့တဟဲဟဲရဲနေလေသည်ခဏနေတော့နွေနွေကိုတယောက်ထဲထားခဲ့ရတာစိတ်မချဘူးဗျာဟုပြောကပြန်သွားလေသည်စိန်ရွှေများသည်ကြံတိုင်းအောင်နောက်ကျော်ကိုမျှော်ကြည့်ရင်နွေနွေဆိုတဲ့ကောင်မလေးကံကောင်းပါတယ်ဟုတွေးနေမိသည်လင်ယောက်ျားဤနေရာထားမှုဂယုတဆိုင်ရှိမှုချစ်ခင်ကျင်နာမှုကိုခံယူရခြင်းသည်မိမသားတို့အတွက်ကံတရားကပေးသောဆုလက်ကြီးတစ်ခုပင်ဖြစ်လေသည်သူကတော့ခလေးလေးကောင်မွေးဖူးပြီးပြီနောက်ထပ်တစ်ပိုက်လည်းရှိနေပြီသို့သောကိုရီအေးဟူသည်သူ၏အိမ်ဦးနှက်ကြီးကသူ့အတွက်ရောခလေးတွေအတွက်ရောတကားမျှမပူပင်ခဲ့ဘူးချေမွေးရံမပူသလိုကျွေးရံလည်းမပူချေသူ့ခလေးတွေကလည်းစာပွဲရထားသူများမှုအချိန်ပြည့်စာနေသောကြောင့်ကိုရီအေးကစာပွဲတွေတတိကြီးပေးထားခြင်းဖြစ်သည်မနှက်မူလင်းသည်နှင့်အမေစာတဲဟုအရင်ဆုံးကြွေးကြော်တတ်ကြသူများဖြစ်သည်ကိုရီအေးကတော့သူ့ထုံစံအတိုင်းလူထွင်းတဲ့ကတွင်မဟုတ်ပါဘူးနတ်တွင်တဲ့ကတွင်မှာဟုခက်အေးအေးပြောတတ်သည်သို့ပါတော့လဲဘယ်နတ်ဒီဝတာကမှဘိမ့်မုတ်လေးတစ်ပိုင်းခောက်မုတ်လေးတစ်ချက်တလီပင်လာ၍မစွန့်ကြဲသည်ကခက်လာသည်တနေ့တုန်းကတော့သားကြီးကအမေတိုကြိုကြက်ကြော်ဆိုတာစားဘူးချင်လိုက်တာဗျာဟုပူဇာသည်အလက်မကတော့ကိုကာစုကီစားချင်သည်ရဲ့သူကကြော်ညာထဲတွင်ထထမုံဦးစွန်းနှစ်ဆယ်လိုက်သောခနန်းကောင်နီနီရဲရဲကြီးကိုကိုကာစုကီဟုထင်နေခြင်းဖြစ်လေသည်နိုးညာကောင်ကတော့အိန္ဒရာကျော်စင်ကကောင်ကလေးကိုပြုတ်ကနေနမ်းလိုက်သည့်အချိုရည်ဘူးကိုမှတောက်ချင်သည်တဲ့ကဲထိုအလိုဆန္ဒတွေကိုသူဘလို့ပဲပုံဖြစ်စီပေးနိုင်ပါမည်နီခလေးတွေတန်တန်တတပူဇာသည်ကိုတော်စမ်းပါဟဲ့နေစမ်းပါဟဲ့နှင့်အော်နေငေါ့နေရတော့လဲမိခင်တို့ဤနှလုံးသားကတော့တတ်အားသမားဖြည့်စွမ်းပေးချင်သည်ဖခင်ဖြစ်သူကိုအားကိုးရမလားဟုကြည့်လိုက်လျင်လဲစေးလိပ်ဖွာခြင်းဘွားမဖွာလျင်ခြာနေဖက်ဒီနှစ်ခုကလွယ်လို့ तू မလုတ်တက်အော်မေးလို့ तू လုတ်တက်တာနောက်တစ်ခုရှိသေးသည်ပြင်းနေဆိုရင်လည်းနေရာတကာပြင်းပေါ်တော့အခုတော့ကြုံမှာတပိုက်ပြီးတပိုက်တခါတလေတော့စိန်ရွှေမြကထိုတို့ပင်ခက်ရရိုင်းပြောမိတက်သည်ဒီနောက်ဆုံးကိုဝန်ကလည်းဝဝေးနေစမ်းမတော့လင်စိတ်သားစိတ်တွေကုံလွန်းလို့လို့တစားစားပြောနေသည်အထဲမှရလာခြင်းဖြစ်သည်သားဆက်ချရင်အတိအချာကာကွယ်ယူတင်တော်လဲမယူမိတီကတော့ကို့အပြစ်နှစ်ကိုပင်ဒါကနှစ်ယောက်စလုံးနှင်းဆိုင်တော်လဲစိန်ရွှေမြကတော့ထုံးစံအတိုင်းကိုရီအေးကိုပင်အပြစ်ဖို့သည်ကိုရီအေးကတော့ဘယ်နှစ်ယောက်လလာတားချင်သူမဟုတ်တားသမီးဆိုတာကိုနဲ့ထိုက်လို့ရတဲ့ယတနာပဲအဲ့ဒါကမှတကယ်ယတနာတချို့တွေများလိုချင်လိုက်တာတေလူရောတယောက်တလီတောင်ရလို့လားဟုတွတ်တွင်ပြောတတ်သည်
ကိုယ့်ဘက်ကတားဖို့စဉ်းစားတော့လေဆေးထိုးဖို့လည်းနှမျောဆေးတောက်ဖို့လည်းမေ့နှစ်မှုအဆင်မပြေလှချေဒီတခါမွေးပြီးလျင်တော့ရှောက်လွှာတင်ပြီးသားကျော်ဖြတ်မှဖြစ်တော့မည်ဟုစဉ်းစားနေမိရင်သူ့မိမစား၍တောက်၍မကောင်းသည်ကိုပူပူပင်ပင်ဖြစ်နေသောကြံတိုင်းအောင်အားသတိရသည်ထို့နောက်ငါယောက်ျားကတော့ဘယ်တော့မှမပူမပူရေးချမပူတဲ့အထဲကပဲမွေးဖို့လည်းမပူတွေးဖို့လည်းမပူထမင်းငတ်ပြီးတေကုံရင်တောင်ပူမှာမဟုတ်ပါဘူးဟုတွေးရင်ရှင်ထဲမှမကြည်နှက်စိတ်အဆိုင်ခဲကပောက်ကွယ်ရင်အရှိန်ယူလာလေသည်သူများယောက်ျားတွေများတော်လိုက်တာငါယောက်မကလေးကန်ကောင်းလိုက်တာဟဲ့နိုးဝသွားပြီဖြစ်သောအငယ်ကောင်ကိုရှင်ခွင်ထဲမှတွန်းထုတ်လိုက်ရင်စိန်ရွှေများကစပြီးတိုက်စစ်ဆင်သည်ကိုကြီးအေးကတော့မကြားချင်းဟန်ဆောင်နေသည်ကြည့်ပါအောင်တိတက်လိုက်တာများခုချိန်ကစပြီးပူပင်နေရှာတာခလေးမှလေးပါမှစိုးလို့တဲ့ဘာစီးစားထားရမလဲတဲ့ဟင်းဟင်းကွာပါကွာပါကျုပ်တို့ယောက်ျားနဲ့များ90စားကွာပါတက်တဲ့ကြီးတိုက်ခိုက်လိုက်တော့ကိုကြီးအေးခမညာမနေတာရှာတော့ပြီစီးလိတ်ကိုအငွေ့တချောင်းချောင်းထအောင်ဖွာလိုက်ရင်ချောင်းဟန့်သည်နဂါးမျက်ဆောင်နဲ့ကြည့်နေသောမိမကိုဂလုံတို့ဤအိမ်ဒရီနှင့်အထက်စီမှပြန်ကြည့်သည်အဲ့ဒါယောက်ျားအလုံးမဟုတ်ဘူးဟာခလေးလီပါတာမပါတာယောက်ျားနဲ့ဘာဆိုင်လဲ။အော်ဒီလိုဆိုမီးချောင်းကျွမ်းလို့ခုံနှခုံဆင့်တက်ပြီးလဲရတာရော။ကိုကြီးအေးငြိမ်သွားသည်။ရုတ်တရက်ဘာပြန်ပြောရမည်မသိဘဲစဉ်းစားနေချိန်တွင်စိန်ရွှေမြကမော်တာနှင့်ထုပြန်သည်။အိမ်အမိုးသွတ်တွေပေါက်နေလို့ပွဲလျက်နဲ့တက်ဖာရတာကရောယောက်ျားနဲ့မဆိုင်ဘူးလား။ဟာရုံးပိတ်ရက်ထိအောင်တော့စောက်အောင်မှပေါ့။နေဟာနဲ့လူမြေမကောင်းသူမြေမကောင်းမနေနိုင်မထိုင်နိုင်လောက်တာမိမတံမဲ့ခေါမိုးပေါ်ကြော်ခွတ်တက်တာ။အော်မကြော်လို့မခွတ်လို့ရမလား။အိမ်ထဲမှာမိုးရေတွေတပြုံးပြုံးကျပြီးရေမျောနေတာ။အိတ်ဆရာနေရာတော့မလွတ်ဘူး။ရုံးပိတ်ရက်အထီမဲ့အိတ်ပဲငုတ်တုတ်ထိုင်ဆောင်နေကြရမှာလား။ဒီလောက်တောင်ရွှဲရွှဲဆူနေတာမြင်လဲမြင်တိလဲတိရက်နဲ့မျက်စိစုံမှိတ်ပြီးဆေးလိပ်ဖွာနေဖို့ပဲတက်တဲ့ယောက်ျား။မကြည်နဲ့စိတ်အရင်ခန့်အကျိတ်ခဲကတော်တော်လေးကြီးနေတော့စိန်ရွှေမြကခုနှစ်တန်ချီပြီးဟစ်လေသည်ဟေ့စိတ်လေးဖွာတာကိုထဲ့မပြောနဲ့ပြောတော့ဘာဖြစ်လဲငါအရက်မတောက်ဘူးတိတယ်ဖဲမရိုက်ဆေးမရှူဘူးတိတယ်တိတယ်အပြော်အပါလေးမလိုက်ဘူးဟာဟာလိုက်စရာပတ်စံကလည်းပေါ်ရှာတာကိုဒီလောက်ကောင်းတဲ့ယောက်ျားကိုကျေးဇူးမတင်မဲနင်ကကိုကိုတိုင်းကနှစ်ပြားပင်မတန်သေးပဲကိုရီခဲကထူထူပင်ယူဆသည်မိမခိုးပြေသောယောက်ဖကိုသူကနည်းနည်းမှအထင်မကြီးချေထိုယောက်ဖကအခုတော့မိမထမိန်နာတွင်ပြာရာခတ်အောင်လူလွတ်နေပြန်သည်ထို့သောယောက်ဖနှင့်မှသူ့ကိုရှင်းရှင်းပြီးအထင်သေးအမြင်သေးစကားတွေပြောနေတော့ကိုကြီးအေးကဒေါသတွေမကြီးစဖူးကြီးနေသည်အမြဲတမ်းဒေါသကြီးနေကြစိန်ရွှေမြကတော့ပြောမနေနှစ်တော့ကိုကြီးအေးဤမျက်နှာကိုကုတ်ဖဲ့ပြီးဆုပ်ဆွဲပစ်လိုက်ခြင်းသည်ကျောကုန်းကြီးကိုလည်းတဝုံးဝုံးနဲ့ထုရိုက်ပြီးချိုးချစ်ပြစ်လိုက်ခြင်းသည်ထို့ကြောင့်လည်းပတ်ဝန်းကျင်ကိုမရှက်နိုင်ပဲအတန်ကုန်ဟစ်တင်ပြစ်လိုက်သည်ရှင်အရက်တောက်ခြင်းလို့လားတောက်စမ်းပါတောက်ပြစ်လိုက်စမ်းပါဘိန်းရှုခြင်းလဲရှုအပျော်လိုက်ခြင်းလဲလိုက်လှုပ်ခြင်းသာလှုပ်အကုန်လှုပ်ကျုပ်ခွင်းလွတ်ပါတယ်ကျုပ်ကိုယ်သာအိမ်စရိတ်လောက်အောင်ရှာပေးပါကျုပ်အကုန်လုံးကိုကြောင်တောင်ကြည့်နေပါမယ်ဦးရည်အေးဆိုတဲ့ယောက်ျားကောင်းအတောင်20ကြီးရဲ့စိန်ရွှေမြကချက်ကောင်ကိုမှတက်တက်ရွေပြီးငရုတ်ကြည့်ဘွေးနဲ့ထုသည်အပြင်ကလေးကောင်ကိုဝါအောင်ကြွေးဖို့အရင်ရှာပေးပါဦးရည်အေးရဲ့နောက်ထပ်လေးကောင်ထပ်မွေးပေးပါမယ်အခုတော့ဟီးခုတော့နောက်တစ်ပိုက်ရှင်အကျော်ထားတဲ့နောက်တစ်ပိုက်ဟာတွတ်တူဟာတွတ်တူကိုရည်အေးကကြပြာကြရတားသည်ဒီစိန်ရွှေမြဟူသည်မိမကတိတ်ပြီးအရှက်ရှိသည်မဟုတ်ပါဇက်ကလည်းကျန်းရိုင်းကလည်းရိုင်းဆိုတော့သူ့ပါဇက်ကိုတော့လန့်သည်အိုးမတိုးနိုင်ဘူးနေမရှက်ဘူးလားမရှက်ပါဘူးဘာလို့ရှက်ရမှာလဲစိန်ရွှေမြကအင်ကြီးလက်မောင်းနဲ့မျက်ရည်တုပ်သည်မတိုးနိုင်ဘူးဟုပြောတော့လဲသူ့အတန်ကချက်ချင်းတိုးသွားသည်ခုလောက်ဆိုရင်ဟိုဘက်အိမ်ဒီဘက်အိမ်တွေကနားဆွင့်နေကြလောက်ပြီကိုသူတိသည်ကိုရီအေးကဘလို့ပြောတာပဲစိန်ရွှေမြကဘလို့អော်တာပဲနှစ်နောက်တစ်နေ့ပြန်ပြောစရာတည်င်းအချက်လက်များစုဆောင်နေကြလောက်ပြီဆိုသည်ကိုလဲသူတိသည်ထို့ကြောင့်သတိလက်လွတ်လျင်သာအော်မိဟစ်မိပြီးသတိဝင်သည်နှင့်ချက်ချင်းပြန်ပြီးဆင်ခြင်မိသည်ဒါတောင်ဒေါသကမပြေသေးတော့ပွားစီပွားစီနှင့်ပြောပြစ်အောင်တော့ပြောနေမိသေးလေသည်ဒီတပိုက်ကိုဘလို့မွေးပြီးဘလို့ကျွေးကြရအောင်မှလဲရင်တော်ကြာနေတကောင်ပြီးတကောင်ကြောင်းထားရအောင်ပဲခဲတံတွေဘလာစာအုပ်တွေကလည်းဈေးတက်လိုက်တာလွန်းလို့အိမ်မှာဖြစ်စားဖို့တော့အနိုင်နိုင်ကျုပ်အဖေကြီးလေဖြတ်နေတာတော့ကိုကသမီးကြီးရဲ့လို့တပြားတစ်ချက်မှမထောက်နိုင်ဘူး
ဒီကြားတဲ့အမေကမနေနိုင်လို့ခိုးဝှက်ပြီးနေတာကိုတော့မျက်နှာပြောင်တိုက်ပြီးယူနေရသေးတယ်။အရင်တစ်ပတ်ကလည်းမိဘအိမ်သွားတယ်လို့ငပြောသီးလေးတစ်ဖီးတောင်ဝယ်မသွားနိုင်ပါဘူး။အမေကသာမမျိုးတို့မသိအောင်နှစ်ရံတစ်ချက်ကိုပတ်စံအိတ်ထဲထည့်ပေးလိုက်ရသေးတယ်။ရော့ငါသမီးခလေးတွေမုတ်ဘူးလေးယူသွားတဲ့။နောက်ပြီးဝမ်းထားပေါင်မုတ်လေးက3ချက်။ကော်ဖီမစ်ကလေးက2ထုပ်။သူစားဖို့ပေးထားတာလေးတွေကိုမစားရက်ပဲကြိတ်ပြီးပေးပေးရှာ။စင်ရွှေများကဆို့နှစ်လာပြီးမျက်ရည်တွေစီးကြလာသည်မျက်ရည်တုံရင်သူဤအိမ်ဦးနှက်ကြီးကိုစောက်ကြည့်လိုက်တော့ဘယ်အချိန်ကထွက်သွားသည်မသိအနားတွင်ပင်မတွေ့ရတော့ပေမော်ဘီမျိုးအလွန်တွင်ကားလမ်းမကြီးမှညာဘက်ထဲသို့ဖဲ့ဆင်သွားသောမြေနီလန်းကလေးတစ်သွေရှိသည်ဂျိုက်တွေခွက်တွေများတော့လဲကားမောင်းရွေတော့ရလေသည်တမိုင်ခွဲခန့်ဝင်မိလျင်တီးပြင်စားပြင်များကိုစုံလင်စွာစိုက်ထားသောခြံတစ်ချံကိုတွေ့ရမည်ဖြစ်သည်လေးဧကခန့်ရှိသောခြံကိုနေရာလက်မကြံရအောင်စနစ်တကျစိုက်ပျိုးထားကြသူများကတော့အမေချစ်တို့မိသားစုဖြစ်လေသည်သူဤသားကလေး၅နှစ်သားအရွယ်ကလေးကမုတ်ဆူမှဖြစ်ခဲ့သောအမေချစ်သည်သူ့ဘဝတစ်ခုလုံးကိုထိုခြံထဲတွင်ပင်မြုပ်နှံထားခဲ့သည်ကပအရေးမြမအရေးသူများအရေးတွေကိုသူဘာဆိုဘာမှမသိဘာကိုမှလည်းစိတ်မဝင်စားပေသူစိတ်ဝင်စားအရေးထားသည်ကသူသားကိုလှမောင်နှင့်သူချန်ထဲမှတီးပင်စားပင်ပန်းပင်ပန်းပွင့်များကိုသာဖြစ်သည်အခုနောက်ပိုင်းတော့သူစိတ်ဝင်စားသည်မှာနောက်ထပ်တဦးကနေပြီးနှစ်ဦးဖြစ်လာပြီးဖြစ်သည်ပထမတဦးကသူဤချွေမှမခင်အေးဖြစ်ပြီးနောက်တဦးကတော့သူဤမြီးမလေးတက်ဝေဖြစ်လေသည်သူတို့နှစ်ဦးလက်ထပ်ပြီးသည်နောက်ပိုင်းတွင်မခင်အေးသည်ကိုလှမောင်ကိုပို၍အားကိုးလာမိသလိုပို၍လည်းချစ်လာလေသည်ကိုလှမောင်သည်သူဤဘဝကိုလုံခြုံနှွေးထွေးစေရုံမျှမကပျော်ရွှင်ချမ်းမြေ့မှုကိုလည်းပေးခဲ့လေသည်မခင်အေးသည်သူငယ်စဉ်ကတည်းကဆုံးသွားသောဖခင်ဖြစ်သူကိုကောင်းစွာမမှတ်မိပေသူတသက်တာတွင်အရင်နှီးဆုံးယောက်ျားသားအဖြစ်အကိုဖြစ်သူကိုရီအေးသာရှိခဲ့သည်အမေကမုတ်ဆူမှညီမကလည်းကိုထက်အငယ်အားနွယ်သူမိန်းကလေးဖြစ်တော်လဲအကိုရီအေးသည်အိမ်အလုံးများကိုကူညီလေးမရှိပေထင်းပေါက်ရေခက်ခြံရှင်စသောအလုံးများကိုသူနှင့်မဆိုင်သလိုဘာတိပါသာနေစိတ်လှသည်သို့သောသူကចောင်းစာကြတော့တော်လှသည်ဟိုဆက်ဆက်ဒီဆက်ဆက်နှင့်စအစုံဖတ်တော့ပြင်ပဘဝတုတလည်းစုံသည်ဒီတော့လည်းလမ်းထဲမှပါမကအရက်ထဲမှပါဆရာကြီးစည်ရင်းဝင်သူဖြစ်လေသည်အမေကတော့ငါသားရေအေးဆိုတဲ့ကောင်ကပြင်းပေမဲ့မပြင်းပါဘူးလူတော်ပါဟဲဟုမကြခနာချီကျူးတတ်သည်အိမ်အလုပ်တွေကိုတော့သူ့ကိုဘေးမဲ့ပေးထားကသားအမီးနှစ်ယောက်ကျုံးပြီးလောက်ကြရသည်ရေအေးကနှစ်အဖေနဲ့ရုတ်တင်တူတာမဟုတ်ဘူးစိတ်ပါတူပြီးတထေးသားညံ့တွေပါနေတာခတ်တာကသူကတထေးသားမှမဟုတ်တာပဲဒီလိုဆိုအဖေကတော့တထေးသားလားဟင်မခင်အေးကမေးလင်အမေကဘာမှမပြောဘဲခက်ငင်ငေးဖြစ်သွားတတ်သည်ထို့ကြောင့်မခင်အေးသည်သူ့အဖေဤနာမည်သည်ဦးတင်မောင်ကြီးဟူသည်ကလွဲ၍ဘာမှမသိခဲ့ရပေအကိုရေအေးကတော့နေအဖေကိုမြင်ဘူးချင်းရင်ငါ့ကိုကြည့်လေအဖေကိုကတော့ချင်းရင်လည်းငါ့ကိုပဲကတော့ပေါ့အမေကပြောတယ်မဟုတ်လားငါကအဖေနဲ့တိတ်တူတာချွတ်ဆွတ်ပဲတဲ့ဟူရေမောရွေပြောတတ်သည်ကိုရီအေးအိမ်ထောင်ကျသွားပြီး၃နှစ်လောက်နေတော့အမေကအမခင်အေးအားကိုလှမောင်နေနေရာချပေးသည်ကိုလှမောင်တို့သားအမိကခြံအလုတ်ကိုဝါသနာလဲပါနားလဲလဲတော့ဆယ်ဆက်တလို့လှုပ်တက်ကြသည်သူတို့ဤလက်နှစ်ဖက်သည်ဘယ်တော့မှအားမနေတတ်ယာတီပင်တွေကိုစိုက်လိုက်ယာတီပန်းတွေပြိုးလိုက်နှစ်ရှည်ပင်တွေခူးလိုက်နဲ့သူတို့သားအမိတကုတ်ကုတ်လှုပ်သည်များသည်စားလောက်ယုံမျှမကလျှံ့၍ပင်နေသေးသည်တသက်လုံးအနီးကပ်ဆုံးနေခဲ့ရသောအကိုဖြစ်သူကလက်ကြောမတင်းခဲ့လေတော့ကိုလှမောင်တို့သားအမိကိုကြည့်ရသည်မှာမခင်အေးအဖို့မင်္ဂလာအပေါင်းနှင့်ပြည့်စုံနေတော့သည်ကိုလှမောင်နှင့်မခင်အေးတို့လက်ထံရန်ရက်သက်ပြီးသောတနေ့တွင်အမေသည်အဖေအကြောင်းကိုစိတ်လွတ်လပ်ရပြောပြခဲ့လေသည်အိမ်တောင်ပြူတယ်ဆိုတာတယောက်နဲ့တယောက်ဘဝချင်းပေါင်းကြရတာသမီးရဲ့တချို့ဘဝတွေကပေါင်းလို့ရတယ်နှစ်ဘဝပေါင်းလိုက်ရင်ပိုပြီးလာတဲ့ဘဝလေးတစ်ခုတောင်ဖြစ်လာတတ်တယ်သမီးနဲ့မောင်လှမောင်တို့လည်းအဲ့ဒီလိုဖြစ်လာမှာပါဒါပေမဲ့တချို့ဘဝတွေကြတော့ပေါင်းလိုက်တော့မှနှစ်ဘဝလုံးပြက်ရောအမေနဲ့သမီးတို့အဖေလိုပေါ့အမေကသူ့ဤဘဝဆက်ကြောင်းကိုဆွေးမြေ့ချေခွဲစွာပြောပြခဲ့လေသည်သမီးတို့အဖေကဆန်ဆက်တထည့်ရဲ့သားလေးသူတို့ကမြို့ရဲ့မျက်နှာဖုံးမိသားစုပေါ့တူဦးဒီတော်သားဆိုတော့တအိမ်လုံးဝိုင်းပြီးဖူးဖူးမှုတ်ထားကြတယ်အမေဖေကတော့သူတို့ဆန်ဆက်ကအလုတ်တမားသမီးရဲ့သူတို့အမေကြီးလက်တူလက်တောင်ခိုင်းရအောင်အမေကိုသူတို့အိမ်မှာခေါ်ထားတာပေါ့အချီအနေကတော့သမီးပဲစဉ်းစားကြည့်တော့လေ
မိုးနဲ့မြေကြီးလို့ကွာတာပေါ့ကွယ်ဒါပေမဲ့အချက်မှမျက်စိမှမရှိတာသူနဲ့အမေညှိစွန်ကြတယ်ဆိုတာသိတော့အိုးဘာပြောကောင်းမလဲသူတို့တအိမ်လုံးဆက်ဆက်ခါကုန်ကြတာသူ့အမတွေဆိုလူးနေတာပဲအမေကိုလည်းပြောလိုက်ဆိုလိုက်ဆဲလိုက်ကြတာမိုးကိုမှွန်လို့အမေကလည်းပြောသမျှဆိုသမျှခေါင်းငုတ်ခံရတော့တာပဲအမေဘိုက်ထဲမှာလည်းတမိအကိုကိုလွှဲထားရပြီလေနောက်တော့လည်းထုံးစံအတိုင်းအမေကိုငွေလေးကြေးလေးပေးပြီးမောင်းချတာပေါ့အမေလည်းတပြားမှမယူဘဲဆင်းလာခဲ့တယ်။နှစ်ရက်လောက်နေတော့တမိအဖေရောက်လာတယ်။သူလည်းအိမ်ကဆင်းခဲ့ပြီတဲ့။သူဟာသူ့ရဲ့စိစိမ်ချမ်းသာအကုန်လုံးကိုစွန့်ခဲ့တယ်။အမေတို့သားအမိပေါ်မှာတစ္ဆာရောမေတ္တာရောမြဲခဲ့ရှာတယ်။မခင်အေးသည်သူ့မမှတ်မိလိုက်သောအဖေအကြောင်းကိုရင်နှင်းနှင်းနှင်းနားထောင်ခဲ့ရသည်။ဒါပေမဲ့အမေတို့နှစ်ယောက်လုံးမသိတာကအမေဘဝနဲ့သူ့ရဲ့ဘဝဟာဘလို့မှပေါင်းဆက်လို့မရဘူးဆိုတာကိုပဲ။သူ့ရဲ့ဘဝထဲကိုအမေတိုးဝင်ခွင့်မရခဲ့သလိုအမေရဲ့ဘဝထဲကိုသူခုံဆင်းလာတော့လည်းဘလို့မှအံမဝင်ခဲ့ဘူး။အမေတို့လိုအနေအထိုင်အစားတောက်ပတ်ဝန်းကျင်မှာသူဘလို့လောက်ကြီးကြာရှည်ပြောနိုင်ပါမလဲသမီးရဲ့။အမေတို့ရဲ့ဘဝနှစ်ခုပေါင်းလိုက်တာသူ့အတွက်ရောအမေအတွက်ရောမကောင်းခဲ့ဘူး။အင်းသူ့အတွက်ကတော့မကောင်းရုံတည်းမကပါဘူးကွယ်။အမေကအမောင်ထုထဲကိုငေးဆိုင်ကြည့်ရင်တက်ပြင်းရှည်ကြီးကိုရှိုက်သည်စိတ်အိုင်လာသောမျက်ရည်များကိုအင်းကြီးလက်နှင့်ပင့်တုံရင်မတိမသားငိုရှိုက်သည်သူတို့နေလာတဲ့ဘဝကအင်မတန်အထက်တန်းကြတာပဲကွယ်အမေတို့နဲ့တခြားစီပေါ့ဒီပြင်အစာအတောက်အနေထိုင်တွေကိုထားပါအောင်အိမ်သားရေချိုးခန်းကအစာတူတာမှမဟုတ်တာအစာပေါင်းများစွာကွာနေတာသူတို့အိမ်သားတွေကအိတ်ခမ်းနဲ့ဆက်ရက်ကြွေရေချိုးခန်းကြီးတွေနဲ့မီးဆိုတာကလည်းကြောက်ကနေဖွေးလိုက်ရင်လင်းရောအမေတို့ရွာမှာတော့မီးခွန်းနဲ့နေရတာအိမ်သားဆိုတာကလည်းအိမ်နဲ့တခေါက်လောက်ဝေးတဲ့နေရာမှာခနော်ခနဲစောက်ထားတာညရေညတာဆိုရင်ကြဲရောင်လာရောင်ကိုပဲအားကိုးရတာမဟုတ်လားကွယ်တမီးလေးလာသားလောက်ကပေါ့တညမှာဘိုက်ထဲကရိပ်ရစ်နာတယ်ဆိုပြီးမိုးထဲလီထဲမှာအိမ်သားထအသွာလမ်းမှာရှိနေတဲ့မွေဆိုးကိုတက်နေမိပါရောအမေကမျက်ရည်တုပ်ပြန်သည်မိုးတွေလေတွေကတဝုံဝုံနဲ့ဆိုတော့သူ့အတန်ကိုလည်းမကြားရဘူးအတော်လေးကြာလာမှကြာလှချီကလားဆိုပြီးလိုက်ကြည့်မိတော့မွေစိတ်ကတက်နေပြီအမေတို့လည်းဆေးရုံအမြန်ပို့တာပဲဒါပေမဲ့ဆေးရုံတော့မရောက်လိုက်ပါဘူးကွယ်အမေဤအတန်ကတိမ်ဝင်သွားသည်မခင်အေးကအမေဤအေးဆက်နေသောလက်ကလေးများကိုခတ်တင်တင်ဆုပ်ကင်ထားလိုက်သည်သူ့အမေရောအဖေရောအမတွေရောလူးပြန်ကုန်ကြတာပဲအမေကိုလည်းသူတို့သားသူတို့မောင်ကိုတတ်တဲ့သူဆိုပြီးလက်ညှိုးငေါငေါထိုးလိုက်ကြတာရန်တွေ့လိုက်ကြတာဆိုတာဟင်းအခုတော့ပြန်ပြီးကြားရောင်မြင်ရောင်မိသေးတဲ့သမီးရဲ့အမေနှင့်အဖေဤအဖြစ်ပြက်သည်ဝတ္တုဆန်လာသည်သို့တော့ဝတ္တုထဲမှဆိုရင်မိကလေးတွေရလာပါကရောက်ခမကြီးသည်တိတ်မတင်မတော့ပဲပျော့ပြောင်းလာတတ်လေသည်မိကလေးတွေအပေါ်မေတ္တာနဲ့ဂရုဏာတက်ရောက်လာတတ်လေသည်အခုတော့ဝတ္တုမဟုတ်ပဲတကယ်ဖြစ်ပြက်ခဲ့ခြင်းဖြစ်သည်သူတို့ကိုဖခင်ဘက်မှအဖိုးအဖွားများကဘာကြောင့်များမေတ္တာမထားခဲ့နိုင်တာပါလဲဟုတွေးနေမိသည်အမေကလည်းတမီးအဖေရက်လက်ပြီးကလေးကရွာကထွက်ခဲ့တော့တာပဲဒီမလာအခြေရှားဇက်မြုပ်ခဲ့တာပဲသူတို့ကသားတို့တမီးတို့ဘန်းပြပြီးသူတို့စီကတောင်းမယ်ရမ်းမယ်လို့ထင်နေကြတယ်ဒါကြောင့်မို့လို့လုံဝကိုအဆက်အသွယ်မလုပ်ပဲဖြတ်ထားခဲ့တယ်အမေကအမေယုံကန့်ခဲ့တယ်အမေနဲ့နေရတာတမီးတို့လူမချမ်းသာပေမဲ့စိတ်ချမ်းသာရပါတယ်ကွယ်သားတို့တမီးတို့ကိုမျက်နှာမငယ်အောင်စိတ်ချမ်းသာအောင်အမိထားခဲ့ပါတယ်။မခင်အေးသည်အမေကိုငေးကြည့်ရင်တနာနေမိသည်။ဆင်းရဲတော်လဲမာနကြီးလာတော်အမိသည်ဘယ်ဆွေမျိုးစီကမှတပြားတစ်ချက်မှလက်ဝါဖြတ်မခံပဲကြုံသမျှကြပန်းလောက်ကိုင်းကသူတို့မောင်နှမကိုလူလားမြောက်သည့်အထိကျွေးမွေးပြုစုခဲ့လေသည်။အခုလဲတမီးရဲ့ဘဝရှိရေးအတွက်မောင်လှမောင်နှဲဆိုရင်အမိစိတ်ချပြီ။တမီးတို့နှစ်ယောက်ရဲ့ဘဝဟာတသားတည်းဖြစ်သွားမယ်ဆိုတာအမိသိတာပေါ့။ငါသမီးစိတ်ချမ်းသာရပျော်ရွှင်ရမှာပါကွယ်အမေပြောသည်မှာမှန်လာသည်မခင်အေးသည်အမှန်တကယ်ပင်စိတ်ချမ်းသာပျော်ရွှင်ခဲ့ရလေသည်သမီးလေးတက်ဝေမွေးလာတော့ပိုပြီးပျော်ရသည်တက်ဝေမွေးပြီးတနှစ်မပြည့်မီအမေကွယ်လွန်သည်အမေကွယ်လွန်ပြီးကတည်းကမခင်အေးသည်သမီးစီပြန်လာပါလားအမေရဲ့ဟုအမေတန်းတားနေမိသည်ထို့အခါကိုဝန်ရှိလျင်အမေဝင်စားတာဖြစ်ပါစေဟုလည်းမကြာခဏဆုတောင်းမိသည်ဒီတခါတားလေးမွေးကွာဟုကိုလာမောင်ကပြောတတ်သည်အမေချစ်ကလည်းအမေမသေးခင်ရှင်ပြုတ်ပေးရအောင်ယောက်ျားလေးမွေးပေးပါအောင်သမီးရဲ့ဟုပြောနေသည်မှာဆယ်ခါပင်မကတော့ပေမခင်အေးလည်းသူတို့အလိုကိုဖြည့်ပေးခြင်းပါသည်သူ့ဝမ်းထဲမှာတရေသားလေးကိုယောက်ျားလေးဖြစ်စေဟုအမိတ်ပေးလို့ရရင်ပေးလိုက်ခြင်းပါသည်
ဖျားတခြားမလူယောက်ျားလေးဖြစ်ပါစေအမိဝင်စားတာလည်းဖြစ်ပါစေဒီဘဝမှာမိန်းမဖြစ်ပေမဲ့နောက်ဘဝကျတော့ယောက်ျားလေးဖြစ်ခြင်းလည်းဖြစ်တတ်သည်ပဲအမိလည်းသူ့ဝန်ထဲကိုယောက်ျားလေးတယောက်အဖြစ်နဲ့ရောက်လာလိမ့်မည်ဟုသူဟာမျှော်လင့်ဆုတောင်းမိသည်ကလည်းခဏခဏပင်ယောက်ျားလေးအဖြစ်နဲ့သမီးစီလာခဲ့ပါအမိသူကယင်ထဲမှတီတိုပြောမိစဉ်တွင်ဘိုက်ထဲတွင်လှုပ်ကနေဖြစ်သွားသည်ကိုခံစားလိုက်ရသည်ကြည်စံကလေးလေးစပြီးလှုပ်လာပြီမခင်အေးသည်ဘိုက်ပေါ်တွင်လက်တပတ်အုပ်ကိုင်ရင်းကြည်နူးစိတ်နှင့်စူးစိုက်၍ခံစားကြည့်နေမိသည်ဟိဘာလုပ်နေရလဲအနာရောက်လာသောကိုလှမောင်ကမခင်အေးဤခေါင်းကိုတန်းသွလွန်သည့်တောက်ရှိရှိနှင့်လှမ်းခေါက်လိုက်သည်သူ့လက်ထဲတွင်ကင်ထားသောချင်းထဲတွင်လည်းတန်းသွလွန်သည့်တောက်တွေအပြည့်ပါလာသည်ခုနတုန်းကဆက်ကနေလှုပ်သွားလို့ဟေးစလှုပ်ပြီလားဟုတ်တယ်လေးလထဲရောက်ရင်စပြီးအသက်ဝင်တာပဲတက်ဝေတုန်းကလည်းဒီလိုပဲလေးလကြတော့စပြီးလှုပ်တာကိုသိလာတယ်ဟောဟောမန်းဆန်းမန်းဆန်းကုလားမောင်ကတန်သွလွန်သည့်ချင်းကြီးကိုပစ်ချကာမခင်အီဘိုက်ကိုစမ်းမြည်ဟန်ပြင်သည်မခင်အီကသူ့လက်ကိုထပ်ပြီးအုတ်ကိုင်ကဒီနာဒီနာဟုပြောသည်သို့တော်ဘိုက်ထဲကဘာသာချော်လီကငိန်ချက်သာကောင်းသွားပြန်သည်မတိမတာလေးပဲလှုပ်တာဒီအချိန်မှာစမ်းလို့မရသည်ဘူးအကိုရဲ့မခင်အီကပြောတော်လဲကုလားမောင်ကမလျှော့သူ့လက်ကိုလည်းမဖဲตาเย่เฮ้ตาจี้เย่อภิไก่ท้าเด่หล่ออုံลีกว่าหล่อหล่อป่าอုံหะงะตายะกูหล่าหมองกะไบหนาโกก้มยีอ้ามะลุอ้ามะยาเนี่ยเปียวณีทีตุ๊ซะเป็งกะผ่องซอนันณีบีเอ็งจี้กะรอชุยรี่ซูกะชွဲณีทีโทชุยนั่นผ่องนัดตุ๊โกชู่ยินมะขินเออาจีนูซัวเปียวมีทีโทอะแน่มะทีอะลุอีติงเกตะมะผิดทีตุ๊บัวโกปี้ส่งหมู่ลုံชုံหมู่นุ้ยทรีหมู่เอจั้นหมู่ตุ๊โกปี้ซออะแน่มะผิดลีทีဟေးตาကြီးအဖေပြောနေတာကြားရဲ့လားတစ်ချက်ကလေးလှုပ်ပြကွာနော်ဟောဟောဟောစက္ကနဲဖြစ်သွားတယ်အေးရတိလိုက်ရဲ့လားตาကြီးကသူ့အဖေပြောတာကြားလို့လှုပ်ပြတယ်ဗျကိုလှမောင်သည်ဝန်တာအာရနှင့်တဟဟရဲနေလေသည်သူကသာလှုပ်သည်ပြောတော့လဲမခင်အေးကတော့မတိလိုက်သို့တော့သူဝန်တာအာရဖြစ်နေသည်ကိုကြည့်ပြီးကိုပါလိုက်၍ရဲနေမိသည်အချစ်သည်ဆင်းရဲခြင်းကိုဖြစ်စေသည်ဟုပြောကြသည်ယခုသူ၏ယင်ထဲတွင်ဖြစ်ပေါ်နေသောကြည်နူးဆွန့်ပြတ်မှုသည်ဆင်းရဲခြင်းအကျိုးတရားကိုဖြစ်စေသောအကြောင်းတရားများဟုဆိုလျှင်ဆင်းရဲခြင်းဟုသည်ကိုသူမကြောက်တော့ပါမြင်မျှကြည်သောဆင်းရဲဒုက္ခကိုရင်ဆိုင်ရသည်ဖြစ်ပါစေထိုချိုမိန်လာသောအကြောင်းတရားများကိုထက်ခါထက်ခါခံစားလိုပါသည်ရေချိုရတာကောင်းလိုက်တာသမီးရဲ့ရေနွေးနေမှုလားမသိပါဘူးအညာကိုပြေသွားတာပဲရေချိုခန်းထဲမှထွက်လာသောအဖေကခက်တူတူပြောသည်နံယိုးလေးတွေအပြိုင်ပြိုင်ထနေသောအဖေခန္ဓာကိုယ်အားမွေးဖွားတစ်ပတ်နှင့်တုပ်ပေးရင်ခခင်ထားမျက်ရည်လဲခြင်းလာသည်သူတို့အဖေသည်ယခင်တုန်းကအားကောင်းမောင်းတန့်နှင့်တုပ်တုပ်ခတ်ခိုင်ကြီးဖြစ်လေသည်ယခုတော့အရင်ကရှိခဲ့သောအဖေ၏အသားများအဖေ၏အင်အားများဘယ်စီသို့ရောက်ကုန်လေသည်မသိဒီနေ့အဖေကိုရေချိုးပေးကြမည်ဆိုတော့ကိုလင်းကကြောက်ပြင်ကြီးကျမ်းပေါ်ချပြီးတောင်တန်းကြီးတွေကိုအားရပါရသွေးထားသည်တောင်တန်းကြီးကြီးပဲဆိုရင်အဖေပူများနေမလားဆိုပြီးတနက်ခါတွေပါထက်သွေးပြီးနှမျိုးရောသည်ဟာဘာတွေလဲကိုလင်းရမင်းငါ့ကိုဘာတွေလိမ့်ပေးမလို့လဲတောင်တန်းကြီးတွေလေးအဖေရဲ့မမွှေးဘူးလားတနက်ခါပါရောထားတယ်အေးလဲအေးမွှေးလဲမွှေးနွေးလဲနွေးကျွန်တော်တို့ငယ်ငယ်တုန်းကဒေါ်လေးကျင်လိမ့်သလိုလိမ့်ပေးမယ်ဘက်ခွက်ကလေးနဲ့နှာရောင်လေးလဲတားပေးမယ်ကိုလင်းကအဖေဤလက်မောင်းပိပိပေါင်ပိပိကလေးများကိုဂယုတဆိုင်နှင့်တယုတရလိန်ပေးရင်းခလေးလိုချော့နေသည်သည်မင်းငါ့ကိုဖိုးဝါရုပ်ဖြစ်အောင်လုပ်မလို့လားအဖေကကြည်နူးစွာပြုံးရင်မီတော့ကိုလင်းကအဖေကိုခက်ရှိရှင်ပြုံးကြည့်ရင်ရဲသည်ရင်ထဲကတော့အဖေကိုဖိုးဝါရုပ်လေးဖြစ်စေချင်တာပေါ့အဖေကဒါပေမဲ့အခုတော့ဖိုးပိန်ကလေးဖြစ်နေပြီလေဟုအဖေမကြားအောင်ကြည်ကြည်ကွယ်ကွယ်ပြောမိသည်သူတို့နှစ်ဦးကိုဆရာဝန်ကသွေးစစ်ဖို့ရင်အတန်တန်ခေါ်တော်လဲနှစ်ဦးလုံးကြောက်နေကြသည်လက်ပုံတတိနေယုံအတူနေအတူစားယုံနှင့်မကူးဆက်ပါဟုမြည်မြပြင်အာမခံတော်လဲကိုကိုကိုမယုံမယဲဖြစ်နေကြသည်အကယ်၍ယောဂပိုရှိနေလျင်လဲမတိပဲအသာနေရတာကမှတော်အောင်မည်ဟုထင်သဖြင့်သွေးစစ်ရမည်အရေးကိုတရက်ပြီးတရက်အကြောင်းတွေအမျိုးမျိုးပြကရွှေ့နေမိသည်လွန်ခဲ့သည့်၄-၅ရက်ကမှကဲရှိနေလဲတိရတာဗောဟဲအတိအချာတိတော့လဲပြင်ဆင်တင်တာပြင်ဆင်နိုင်တာဗောဟဲဟုနှစ်ဦးလုံးစိတ်ကိုဒုရုံချကသွေးစစ်ခဲ့ကြသည်နှစ်ဦးလုံး negative ဟုအပြေထွက်လာသောအခါမှတမရှိကြီးများချခဲ့ရသည်မ
မမယာငါကနှစ်အတွက်အရန်ပူနေတာပါဇက်ကပြောမထွက်လို့ဟာနှစ်မှသာရှိနေရင်ကိုလွင့်မှာရောဘိုက်ထဲကခလေးမှာရောကောင်းကောင်းပြဿနာတက်ပြီးဟုကိုလင်းကပြောသည်ငါကလည်းနှစ်အတွက်စိုးရိမ်တာကိုလင်းရဲ့နေကအဖေနဲ့လက်ပွန်တတိအမြဲနေနေတာငါကတော့ငါကိုငါရှိနေပြီလို့ထင်ထားတာမရှိဘူးဆိုတော့လေဖះခဲ့တာပေါ့လေကိုလင်းကအပြုံးရရနှစ်ပြောသည်သူကသူ့ကိုယ်သူအဖေစီမှာယောဂပိုးကူးဆက်နေလောက်ပြီးဟုတေချာပေါက်ကိုထင်ထားမိသူဖြစ်လေသည်အဖေနေမကောင်းဖြစ်လာပြီးရက်များတွင်အဖေဤ C1 တလိပ်စသည်တို့ကိုတိုင်ခံပြီးတန့်ရှင်ပေးခဲ့သူလည်းဖြစ်တော့အထီးအတွေ့ကလည်းအလွန်များခဲ့လေသည်ယခုစစ်ကြည့်ပြီးယောဂပိုးမရှိတော့လဲဆရာဝန်ကနောက်ထပ်3လနေလင်းထပ်ပြီးစစ်ကြည့်ရအောင်မည်ဟုဆိုသည်ကူးဆက်စားကာလတွင်ယောဂပိုးကိုစစ်ကြည့်၍မရသေးသောကြောင့်ဖြစ်သည်အဖေနှင့်အတူလက်ပွန်တတိအကြာကြီးနေပြီးပြီမို့ယခုထိမကူသေးလျင်နောက်ထပ်ကူးမည်မဟုတ်ဟုကိုလင်းကသူ့ကိုယ်သူစိတ်ချထားလိုက်သည်အမလီမောလိုက်တာကွာသူများလောင်ပေသောရေကိုချိုးပြီးသူများသွေးပေသောတနက်ခါလင်းရယုံနှင့်ပင်အဖေခမရအတော်ပင်ပန်းသွားရှာသည်မမောနဲ့အုံလေးအဖေရဲ့အားစုထားအဖေမြည်လေးမွေးလိုက်ရင်ဆင်လို့ရအောင်မှာကိုလင်းကအဖေကိုနောက်ပြောင်နေသေးသည်အဲ့ဒီမြည်ကလေးမင်္ဂလာဆောင်ကတော့နောက်နှစ်ပေါင်းအစိတ်ပဲအဖေလည်းအသက်80ကျော်အဖေကအခုကလေးကမောနေရင်အဲ့ဒီကြတော့လက်တွန်ကလထိုင်ပေါ်တင်ပြီးတွန်းရတော့မှာပဲခေါင်းပေါင်းတော့ပေါင်းရမှာတော့အဖေအဝါနုလေးပေါင်းမလားပန်းနုရောင်လေးကောင်းမလားခိခင်ထားသည်ပြပြုံးရှွှွှင်ပြောနေတော့ကိုလင်းအားကြည့်ရင်မျက်ရည်တွေလဲလာသည်အဖေရှိရောက်ရင်နောက်နောက်ပြောင်ပြောင်ရရဲ့မမောနဲ့စူးစားပြီးတရုပ်ဆောင်နေရှာသည်မို့ကိုလင်းခမတခါတည်းရင်အမူအရာတွေပူသွားတတ်သည်ရေချိုးပြီးကစားဟောလစ်ပပူလေးတောက်လိုက်တော့အဖေခခင်ထားတိုက်သောဟောလစ်ကိုအဖေကတဝက်ခန့်ကုံအောင်တောက်သည်။ဘာစားစားအရသာမရှိဘူးကွယ်။ကိုကိုကိုလည်းဘာစားလို့စားချင်မှမသိဘူး။အစာကိုတော့မဝင်ဝင်အောင်စူးစားပြီးစားပါအဖေရဲ့။အစာမှမဝင်အပြတ်သွားမှပေါ့။ကိုလင်းကထပ်ပြီးချော့တော့ကြောင့်ကြံဟောလစ်တဝက်လည်းကုံသွားသည်။အဖေကရင်ပေါ်တွင်လဲလျောင်းလိုက်သောအခါခခင်ထားကအဖေ၏ခြေတလုံးသားလေးများကိုတတားလေးဖြစ်ညစ်ပြီးနှိပ်နယ်ပေးသည်။ခြေတလုံးသားဟုဆိုရတော့လေအသားတိတ်မရှိသောအယိုးချောင်းလေးသာဖြစ်နေလေသည်မောင်လွင့်စီကဆာလာရဲ့လားသမီးအဖေကခက်တူတူမေးသည်ကိုလင်းလက်ဆွမ်းပြထား၍တကူလုံးတွင်တနက်ခါရီကြားနေသောအဖေကိုကြည့်ရသည်မှာတနာစရာရေစရာကလေးဖြစ်နေသည်လာပါတဲ့အဖေအစင်လဲပြေပါတယ်လူကြုံရင်အဖေအတွက်အားစီးတွေထည့်ပေးလိုက်မယ်တဲ့အင်းအဖေလည်းဘယ်တော့များမှအရင်လိုပြန်ကောင်းပါမလဲမသိပါဘူးကွယ်အခုတော့ကို့အယိုးကိုတဲရတာတော့မနိုင်ချင်ဘူးမော်ပြီးဟိုက်နေတာပဲအဖေတောက်ရတဲ့ဆေးတွေကပြင်းတယ်လေအင်းဆေးကပဲပြင်းလို့လားယောဂကပဲပြင်းလို့လားနေရတာတော့မကောင်းဘူးကွယ်ရင်ထဲမှာရောခေါင်းထဲမှာရောဘိုက်ထဲမှာရောဘယ်နေရာမှမကောင်းဘူးအဖေကထိုများလောက်စကားရှိရှိပြောရသည်ကိုပင်မောချင်နေသည်ခခင်ထားရောကိုလင်းမစကားဆက်မပြောဘဲတိတ်တိတ်နေလိုက်ကြရာခဏနေတော့အဖေမျက်တောင်တွေဆင်းငိုက်ကကွေးကွေးလေးအိပ်ပျော်သွားလေသည်အဖေအိပ်ပျော်သွားမှဆောင်းပါးလေးတစ်ထည်ထတ်ချုံပေးပြီးသူတို့မောင်နှမနှစ်ယောက်ခြေဖော့နေကထွက်ခဲ့ကြသည်တယ်လီဖုန်းမိလာ၍ကောက်ကင်လိုက်တော့ကမာရွတ်တိုက်ခန်းရှိဝိုင်းကျူရှင်အိမ်မှဖြစ်သည်နှက်ဖြံမနှက်ပိုင်းသူတို့အိမ်တွင်စွန့်ကြွေးရှိနေ၍ကျူရှင်ချင်းကိုညက်နေပြောင်းပေးနိုင်ပါကပြောင်းပြီးရန်ပြောချင်းဖြစ်သည်ဒီလိုဆိုနှက်ပြန်ခါညက်နေလမ်း30ကအပြန်ကမာရွတ်ကိုဝင်ရတော့မှာပဲနှစ်ချိန်ဆက်တင်ရတော့မှာပေါ့တင်ဒီကတင်နိုင်တော့လဲဘတ်စကားစီရသည်ကိုတော့ခခင်ထားအတန်ငယ်စိတ်ညစ်လာသည်သူ့ဘိုက်ကဒီထက်ပိုထွက်လာရင်ဂျားကားကိုနောက်ခံတွင်စီးရန်အခက်အခဲတွေ့လာတော့မည်ဖြစ်သည်အရင်တုန်းကတအိမ်ပြီးတအိမ်တစ်ချိန်ပြီးတစ်ချိန်ဆက်ပြီးတင်နိုင်တော့လဲအခုတော့အချိန်တွေလျှော့မှဖြစ်တော့မည်ဒါတော့မှကိုလင်းကအဖေကိုတိုင်ခံပြုစုပေးနေ၍စိတ်ချလက်ချထွက်နိုင်ခြင်းဖြစ်သည်အဖေရေချိုးနေတော့နစ်ကုံမဒီကဖုံးဆက်တာလာဟင်ကိုလင်းကအင်္ဂလိပ်စကားကိုလေလေပတ်ပတ်ပြောနိုင်ုံမျှမကဂျပန်စကားကိုလည်းကြွကြွန့်ကြွကျင်တတ်လေသည်ထို့ပြင်တရုတ်စကားကိုလည်းအတော်အတန်ပြောနိုင်သေးသည်ထို့ကြောင့်ခီးသွွားကုံမဏီနှင့်ဆက်၍ကဘာလဲခီးတဲ့များကိုလမ်းညွန်ပြုတ်လောက်ရာအတော်လေးအောင်မြင်လေသည်ရုပ်ရည်တန်ပြန်မွန်ရည်သည့်အပြင်အနေထိုင်လဲစီကန်းရှိသည့်ဖြင့်သူ့ကိုကြုံဆုံဖူးသောခီးတဲ့တိုင်းကနှစ်သက်ကျေနပ်ကြသည်ဟုတ်တယ်ထိုင်ဝမ်အဖွဲလာမှာမို့တဲ့နေမသွားဘူးလားဟင်းအင်း
ကိုလင်းကခေါင်းခါသည်ခခင်ထားသည်ကိုလင်းကိုဂယုနာမကင်ငေးကြည့်နေသည်မှအပဘာဖြစ်လို့လဲဟုစိုက်၍မမေးပြတော့ပေမေးလျင်လည်းသူကအဖေကိုဘလို့လုံးမလဲဟုအပြုံးရရဲ့လေးနဲ့ပြန်ပြီးမေးမိဖြစ်သည်ငါရှိတာပဲကိုလင်းရဲ့ဟုပြောလျင်လည်းမဖြစ်ပါဘူးဟာဟုပြောအုံးမိကိုကြိုပြီးတိနှစ်နေသည်ယခင်ကအဖေကိုအဆအဆအယားယားအာကိုချစ်ခင်နေခဲ့ရမှကိုကတပန်အဖေကိုကာကွယ်စောက်ရှောက်ရမည်သူအဖြစ်အသွင်ပြောင်းသွားရာကိုလင်းသည်ရုတ်တရက်ရင့်ကျက်ပြီးအသက်ကြီးသွားသလိုခံစားရသည်အရှိန်အဟုန်ပြင်းစွာနှင့်စီးဆင်းနေသောရေအလျင်သည်အကြောင်းတစ်ခုခုကြောင့်ရုတ်တရက်ရက်တန့်သွားပြီးပြောင်းပြန်ပြန်ကဆန်တက်သွားသည်နှင့်တူမြည်ထင်သည်အဖေကျမ်းမာရေကတဖြည်းဖြည်းဆိုးလာနေတာနင်လဲတွေ့သားပဲလမ်းလျှောက်ရင်တောင်ရိုင်နေပြီးအခုဆိုရင်စီးရွေဝမ်းရွေတောင်တစ်ခါတလေအိပ်ရာထဲမှာပဲသွားခိုင်းနေရပြီးအဖေဘီမှာငါမရှိလို့ဖြစ်ပါမလားငါလဲရှိပါသေးတယ်ဟာခခင်သားကလေတံပြပြလေးနဲ့ပြောမိသေးသည်ပြောမိတာပြောရတော့လဲအပြောသာဖြစ်သည်ကိုတော့သိသားပင်သူကကိုဝန်ဆောင်ဆိုတော့အဖေကိုနိုင်နိုင်နင်းနင်းတွဲဖို့နေနေသက်သာကိုကိုကိုတော်မချော့အောင်မလဲအောင်မနေသတိထားနေရသူဖြစ်သည်ကိုလင်းကလည်းသူ့ကိုမျက်စောင်နဲ့ကြည်သည်နင်ကနစ်ပိုက်တောင်နင်အနိုင်နိုင်တဲ့ရမှာအေးစေးနေစမ်းပါဟာဒါပေမဲ့အမြဲတမ်းနင်တယောက်တည်းကျုံလုံးနေလို့တော့ဘယ်ဖြစ်မလဲသူနာပြုငားရင်ရောဒါမှမဟုတ်ယောက်ျားလေးအပေါ်တယောက်ယောက်ပေါ့အဖေလိုယောဂမျိုးကိုသူနာပြုငှိုင်းနှစ်ဆပေးရမှာပေါ့ဒါတောင်ရချင်မှရမှာရိုးရိုးလူငှားဆိုရင်လဲသူ့ကိုအဖေယောဂအကြောင်းမပြောပြပဲညာခိုင်းလို့ဘယ်တင့်တော်မှာလဲဘယ်တရားမှာလဲကဲပြောပြန်ရင်ရောအရက်ထဲမှာစကားတွေပွားကုန်မှာပေါ့ဟာအဖေအတွက်ဘယ်ကောင်းမှာလဲကိုလင်းသည်သူများအတွက်ဦးစားပေးစဉ်းစားလေးရှိသည့်အတိုင်းအကွက်စီအောင်စဉ်းစားပေးနေရှာသည်ကြည်စံတိတ်ပြီးစိတ်ရင်ကောင်းတဲ့ကိုလင်းငှားမောင်သူတော်ကောင်းကလေးတတလုံးစိတ်ချမ်းသာလက်ချမ်းသာနဲ့နေရပါစေတိုးတက်ကြီးပွားပါစေခခင်ထားသည်ကိုလင်းအတွက်လှိုက်လဲစွာဆုတောင်းပေးမိရင်ငွေငန်းမှနှွဲသစင်ကိုသတိရသည်သတိရတိုင်းလည်းမခန့်ချီမခန့်သာဖြစ်ရသည်သူကြောင့်ကိုလင်းစိတ်ဆင်ရဲရသည်စီးပွားရေးတက္ကသိုလ်တက်စင်ကခခင်ထားနှင့်နှွဲသစင်သည်တစ်နှစ်ထဲတန်းတဲ့ဖြစ်သည်တဦးနှင့်တဦးသိနေကြတော့လဲတန်းခွဲမတူတော့ခခင်မင်မင်တော့မရှိလာပေနွေသစင်ဤတည်ငြိမ်အေးစေသောမျက်နှာလေးနှင့်ဆွေရိတ်ထင်နေသောမျက်လုံးညိုလေးများဤဖန်ဆာခြင်းကိုခံရသောယောက်ျားသားအတော်များများရှိခဲ့လေသည်။နွေသစင်ကတော့သူ့ကိုချီးကပ်လာသူမှန်သမျှကိုခေါင်းအတွင်ရန်ကမတုံမလှုပ်နှင့်ကြောက်ရွံ့ကလေးလိုနေခဲ့သည်။အချစ်မရှိသောမိန်းကလေးကြောက်သားအသေးနှင့်မိန်းကလေးအေးခဲနေသောဝင်ရိုးစွန်းမလေးစသည်ဖြင့်နာမည်တွေအမျိုးမျိုးပေးကြတော်လဲသူကတော့ဘာမှမကြားသလိုလိုမတုံမလှုပ်ပင်နောက်တော့ဂျပန်ဘာသာသင်တန်းတွင်ကိုလင်းနှင့်ဆုံမိသည်သူဤဆွေရိတ်ဆွေရောင်ညိုမောင်မောင်မျက်လုံးလေးများကိုဂယုနာမိုးဆွေပြီးဆွဲလန်းခဲ့သူကတော့ကိုလင်းဖြစ်ခဲ့ပြန်သည်ယခင်ကသူ့စာမှလွဲ၍ဘာကိုမှအရေးတယူမရှိခဲ့သောကိုလင်းကနှွဲသစင်အကြောင်းတဖွားဖွားမေးပြီးတရရပြောတတ်လွန်၍နားပင်ညီးယူရသည်သူ့မှလွမ်းစရာအတိတ်ဆက်ကြောင်းတစ်ခုတော့ရှိမှသေးကြတယ်မမရခတ်လိုက်တာဗျာစာကလွဲလို့ဘာဆိုဘာမှအရေးမလုပ်ဘူးသူ့ကောင်ထဲမှာစာကလွယ်လို့ဘာမှမရှိဘူးလားမသိပါဘူးဗျာသူ့မျက်လုံးတွေကိုရယ်ပြီးရှင်လာအောင်လှုပ်ပေးချင်လိုက်တာစသည်ဖြင့်တရရပြောနေတော်လဲကိုလင်းသည်နှွဲသစင်နှင့်နှစ်ဦးချင်းမျက်နှာချင်းဆိုင်၍ပင်စကားပြောဖူးသေးသည်မဟုတ်ပေကိုလင်းသာလျှင်မဟုတ်သူနှင့်ခင်မင်ရဲ့နှိလာအောင်စ조사သူအတော်များများရှိတော်လဲမြည်သူမျှမအောင်မင်ခဲ့ပေဒီလိုနှစ်ပင်တင်တန်းပြီးသွားသည်ကိုလင်းခမရသူမသိငါပိုးဘွားကမတက်ခဲရရှာပေခလန်လန်မငေးမောကြည့်ရင်မျက်နှိုးရင်အချိန်ကုန်နေခဲ့ရမှနှွဲသစင်သည်ထေးစူပါမားကတ်ကိုပိုင်သောတထေးနှင့်ဆိုင်းမစင်ပုံမစင်လက်ထပ်သွားခဲ့လေသည်ကိုလင်းဟူသည်လူငယ်လေးတယောက်သည်သူ့ကိုဆွဲလန်းမျက်နှိုးစွာချစ်ခဲ့ကြောင်းကိုနှွဲသစင်မမကတိယုံမျှပြင်သိမသွားခဲ့ပေအေးခဲနေတဲ့ဝင်ရိုးစုံမမကိုငွေအထက်လိုက်ပြလိုက်တော့အေးပြော်သွားတယ်ထင်တယ်ဟာခခင်သားကမခံချီမခံသာပြောတော့ကိုလင်းကဒါကတော့သူ့ရဲ့ရွေးချယ်ပိုင်ခွင့်ပဲမမရဲဟုနားလေခွင့်လွှတ်စွာပြောသည်တသက်လုံးအေးဆေးစွာနေခဲ့ပြီးမှနေရင်းထိုင်ရင်းကြံရစ်ဖြစ်သွားရသည့်အတွက်တော့ခခင်သားကသူ့မောင်ဘက်ကနာကြည့်မိသည်သူ့မောင်လေးကိုတနာတမျှတစ်ဖက်ကိုအမြင်ကပ်မိသည့်အတွက်ငွေငန်းမှနှွဲသစင်ဟုကင်ပွန်းတက်သည်နှွဲသစင်လက်ထပ်ပြီးမှသူ့ကိုမင်္ဂလာဆောင်တစ်ခုတွင်တွေ့လိုက်ရသေးသည်ဟုကိုလင်းကပြောခဲ့ပူသေးသည်တတိကတော့ဆိုတော့အဝတ်အစားကအစားအပြင်အစင်ကအစားအရန်ကိုပို့အထက်ထန်းကြပြီးအရန်ကိုပို့လှလာတယ်ဒါပေမဲ့သူ့မျက်လုံးတွေကတော့အရင်တုန်းကအတိုင်းပဲရှင်မလာသေးဘူး
သူ့ယောက်ျားကို तू မချစ်ဘူးဆိုတာသိကြတယ်ဟုပြောခဲ့လေသည်။ဟိုတနေ့ကအဖေအနာမမမစောင့်နေတုန်းကဆေးသွားဝယ်တယ်လေ။အဲ့ဒီတုန်းကနှွေးသင်ကိုတွေ့ခဲ့သေးတယ်။စိတ်ချင်းတိုက်ဆိုင်နေသည်။ကိုလင်းကလည်းသူ့လိုပင်နှွေးသင်ကိုအမှတ်ရနေပုံရသည်။နှွေးသင်အကြောင်းစဉ်းစားနေပုံရသည်။ဘယ်မှာလဲ။ယူဇနာပလာဇာမှာလေ။သူလည်းမမလိုပဲကိုဝင်နဲ့တိလာဟုတ်လားနင်းနဲ့နှုတ်ဆက်ဖြစ်သေးလားကိုလင်းကခေါင်းခါသည်ခခင်ထားကလည်းစကားအဖြစ်သာမိလိုက်မိချင်းဖြစ်သည်ဘယ်တော့မှနှုတ်ဆက်လေမည်မဟုတ်သည့်ကိုလင်းအကြောင်းကိုတော့တိပြီးသားပင်သူကတော့တိတ်ပြီးကုသိုလ်ထူတာပဲတိလာမမဘာဖြစ်လို့လဲဘိုက်ဖုံအင်ကြီးပပွားလေးဝတ်ထားတာတော့အလှမပြတ်ဘူးပို့ပြီးတော့လှနေသလိုပဲမမနင်းသာဆိုရင်ငပူတင်းလေးလိုဖြစ်နေမှာနော်ငလင်းတော့တိလိုက်ပါလားခိခင်ထားကစိတ်ဆိုးမှန်ဆိုနှင်းမျက်ဆောင်ထိုးသည်သူကိုယ်သူငုံကြည့်မိတော့လဲတိတ်ပြီးအချိုးမပြေပေသူကအခတိုင်းရှင်ဘုံအင်ကြီးလက်ရှိများကိုသာမြမဆန်ဆန်ဝတ်တက်သူဖြစ်သည်အခုတော့အင်ကြီးတွေကခါနေရရင်ကြက်ကုန်ပြီဖြစ်သည့်အတွက်ခါရှိပေါ်ပွားဘလောက်စ်အင်ကြီးများကိုရွေးဖို့နေရသည်မိခင်လောက်အင်ကြီး၃လေးထဲဆိုင်တွင်အပ်ထားတော့လဲမရွေးရသေးပေငါကပြေးကလွှားကနဲ့အလုလုနေရတာဖက်ဖက်ကိုမောလို့နစ်ငွေငမ်းမလို့ကိုကိုကိုအမြဲတပြီးအမြဲအလှပြင်းနေနိုင်တာမဟုတ်ဘူးခက်ဆွဆွာပြောနေတော့ခခင်ထားကိုကြည့်ရင်ကိုလင်းကတွတ်တိုးလေးရယ်နေသည်ခခင်ထားသည်သူတကာငေးအောင်မလှတော့လဲမိန်ကလေးပီပီရှိတင်ရှိထိုက်တော့အလှကျက်သည်ရောအပြည့်ရှိလေသည်သို့တော့ခက်သည်ကသူ့ကိုယ်သူအချင်းတန်သည်ဟုထင်နေတက်ချင်းပင်ဖြစ်သည်ထင်နေပြီးတကယ်ပြောပြန်လျင်လဲကြိုက်သည်မဟုတ်ပေသူ့ကိုများမလှဘူးဟုပြောလိုက်ရင်နှက်ခမ်းတဆူဆူမျက်ဆောင်တခဲခဲဖြစ်နေတတ်သည်ဖြစ်ကိုလင်းကလည်းခဏခဏကြည်စည်မိတတ်သည်ဟောအဖေအဖေအခန်းထဲမှာညီးတန်ကြားသည်ဖြစ်အတန်ခက်ကြကြစကားပြောမိတော့သူတို့နှစ်ယောက်လုံးခေါင်းလေးတွေပူကငြိမ်နေကြသည်အตาလေးကဲကြည့်လိုက်တော့အဖေကအသက်မမှန်ရှူကဆက်လက်ပြီးအိပ်ပျော်နေသည်ကိုတွေ့ရသည်အဖေရဲ့အိပ်ပျော်နေရင်းထဲတောင်ညီးနေလိုက်တာရင်ထဲမှာနေလို့မကောင်းဘူးထင်တယ်ကောင်းနိုင်ပါမလားဟာတူတူလေးပြောမိကြပြီးအဖေနိုးသွားမှကြောက်သဖြင့်စကားထက်မပြောဘဲနှစ်ဦးလုံးငြိမ်နေမိကြသည်ကြားဘူးသမျှအချို့ဝေဒနာရှင်များသည်ကိုယ်ပေါ်တွင်ယာနာများပွားထလာတတ်သည်အချို့လည်းပြည်တယ်နာကြီးတွေဇက်တိုက်ပေါက်တတ်သည်ဗဇက်ထဲတွင်လည်းမက်ခယူများပေါ်လာတတ်သည်ဟုပြောကြလေသည်အဖေမှာထိုလက္ခဏာတွေပေါ်မလာသေးသည်မှာအလုံးအတွက်ကံကောင်းနေသေးခြင်းပင်ဖြစ်သည်ဖျားစင်တွင်တင်ထားသောရေမွေးနှင်းစီလေးများကကကဆွင်းဆွင်းပွင့်ပြီးတသင်းသင်းမွေးပြတ်နေသည်ကိုလင်းသည်ပန်းရင်ရောင်ရေမွေးနှင်းစီပန်းလေးများကိုမော်ကြည့်ရင်သူ့စိတ်ကနှွေးသင်းစင်စီရောက်သွားပြန်သည်ဟိုနေ့ကတွေ့လိုက်ရစဉ်ကနှွေးသင်းစင်သည်သူခါတိုင်းစီးနေကြတောင်းမြစ်ဖက်နှက်ကိုမစီးပဲပန်းနုရောင်ခြေညက်ဖက်နှက်ပပားကလေးကိုစီးထားသည်လေပင်နေရာတွင်အနာတွန့်လေးတွေဖွာနေသောပန်းရောင်ကိုဝန်ဆောင်အင်ကြီးပပွားလေးကသူ့အသားနှင့်ဟက်ကဝင်းနေသည်တီကြတက်ရက်သောနှာခမ်းလေးကိုလည်းပန်းရောင်ပြပြလေးဆိုးထားသည်အခါတိုင်းပခုံးပေါ်သို့ဝဲလွင်ကျနေကြသပင်ဖျောက်ဖျောက်ကလေးများကိုမူနောက်ဘက်သို့တိမ်ပြီးစီးထားသည်ပန်းနုရောင်ဖဲပြားလေးနှစ်ပင်ဖြစ်လေသည်ကိုဝန်ဆောင်ထားတာတောင်ဒီလောက်လှနေတယ်နော်အေးဟဲရူးရူးလေးနဲ့လှနေတာသူ့ဝန်ထဲကကလေးကမင်းကလေးမို့လို့ပိုလှနေတာလားမသိဘူးကိုလင်းဤဘေးတွင်ဖြတ်သွားသောမင်းကလေးနှစ်ဦးကနှွေးသင်းကိုလှမ်းကြည့်ပြီးတီတိုးစကားဆိုနေကြသည်သူကအမြဲတမ်းလှနေတဲ့သူပါဗျာကိုလင်းကစိတ်ထဲမှာပြောလိုက်မိသေးသည်သူ့ဝမ်းထဲကတရေသားသည်ယောက်ျားလေးဖြစ်စီမိန်းကလေးဖြစ်စီနှွေးသင်းစင်ကတော့လှနေမည်ပင်ဖြစ်သည်ဟုကိုဟာကိုရှိနေလိုက်နေမိသည်သို့တော့တခုတော့စိတ်မကောင်းဖြစ်မိသည်သူဤမျက်လုံးလေးများသည်တက်ကြွရွှင်လန်းခြင်းမရှိသေးပေအရင်တုန်းကလိုပင်ခက်ဆွေဆွေခက်ငယ်ငယ်လေးဖြစ်နေစေကိုတွေ့ရသောကြောင့်ဖြစ်လေသည်